အုပ်လေးရကြတော့IFTV ပေါ့နော်နေထိုင်လို့မရတဲ့ကမ္ဘာမြေကြီးအကြောင်းဆိုပြီးတော့ညီမတို့ဒီစာအုပ်လေးကို guideline ချပေးထားရေပေါ့နော်အဲ့စာအုပ်လေးကိုလည်းအကုန်လုံးဖတ်ဖြစ်လိမ့်မယ်လို့လည်းယူဆရဲပေါ့နော်ဟုတ်အဲ့တော့ညီမကဒီနေ့ရမှာ moderator ဖြစ်ပါတယ်ပထမဆုံးအနေနဲ့ပေါ့နော်ဒီညီမလေးတို့ participant တွေကိုမေးချင်တာကကြတော့အဲ့စာအုပ်လေးကိုဖတ်ပြီးတဲ့အခါမှာဆိုရင်ပေါ့နော်ဒီစာအုပ်ရဲ့မှာကိုယ့်မှာ first impression ပေါ့နော်စာအုပ်ကောင်းစဉ်ကိုဖတ်လိုက်တဲ့အခါမှာဆိုရင်ဒီစာအုပ်ကဘယ်လိုမျိုးလို့ထင်လဲပေါ့နော်ပြီးရင်ဒီစာအုပ်ထဲမှာကိုယ့်အတွက်ပေါ့နော်တခုခုအားသိစေတဲ့အရာလေးများပါလာပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ဆွေးနွေးပြပါအောင်ဟုတ်အဲ့ဆိုရင်ညီမရွှေရပဲရင်စားလိုက်မလားဟုတ်ညီမအစားပေါ့နော်ဒီစာအုပ်ရဲ့နာမည်ကိုစဖတ်တော့ကတော့ဒီဟာကဘယ်လိုပေါ့နော်ဒီလိုဘာအကြောင်းရေးထားမှလည်းတော့တေချာတော့ခံမှန်းကြည့်ရပါခံမှန်းကြည့်တော့ကျတော့ဘယ်လိုထင်လိုက်တာကတော့ဒီလိုပေါ့နော်ဒီကဘာကြီးကနေလို့မရတဲ့ဟာကိုအဲ့လိုမျိုးသူဘယ်လိုရေးထားရလဲအဲ့လိုမျိုးပေါ့အဲ့လိုမျိုးပဲထင်ခဲ့တာပေါ့နော်ဒါပေမဲ့ဖတ်ကြည့်လိုက်တော့အမှန်တမ်းပြောရင်လည်း depressing ဖြစ်ပုံကောင်းတယ်အဲ့လိုလေကွာဖြစ်နေရတဲ့အများကြီးပဲနောက်အနာဂတ်မှာဘယ်လိုဖြစ်မလဲအဲ့လိုမျိုး predict သွားရတယ်အများကြီးပဲဒါပေမဲ့အဲ့လိုကိုယ်တိုင်ကတူတယောက်ချင်းစီ individual level အနေနဲ့လုပ်နိုင်တဲ့ဟာနဲ့အဲ့လိုမျိုးရေးထားဆိုနည်းနည်း depressing ဖြစ်တာပဲအဲ့လိုမျိုးဖြစ်သွားတယ်ဟုတ်ပါရဲ့ညီမနန်းပြေရောဘယ်လိုမျိုးထင်လဲဟုတ်ညီမအနေနဲ့ကလည်းအဲ့လိုပဲပေါ့နော်စာမဖတ်ခင်အောင်ဒီတိုင်း environment နဲ့ဆိုင်တဲ့စာအုပ်လိုပဲထင်တာပေါ့နော်ပြီးတော့အဓိကတော့ဒီ climate change နဲ့ပတ်သက်ပြီးတော့ဒီလိုမျိုးလေးရေးထားမှာပဲပါညာပေါ့နော်ဟုတ်ပြီးတော့အဲ့စာကိုလည်းဖတ်ပြီးတော့အရင်ဒါ climate change ကအဲ့လောက်ကြီးထိscary ဖြစ်ဖို့ကောင်းပါလားဆိုတာမျိုးကြီးကိုအဲ့လိုမျိုးခံစားချက်ဖြစ်မယ်လို့တခါမှမထင်ထားလိုက်မိပေါ့နော်ဟုတ်ဒါကတော့ first impression ဟုတ်မလေးတို့အနေနဲ့စာအုပ်ကိုဖတ်ပြီးတော့နည်းနည်းတော့ depress ဖြစ်သွားရဲ့လို့ပြောပါသူက predict လုပ်တာတွေကအများကြီးဆိုတော့ကြာလေတကယ်မဖြစ်သေးပေမဲ့ဒါ predict တွေကိုကြည့်ပြီးတော့စိတ်တက်ကြသွားရဲ့ပေါ့နော်အဲ့လိုပဲပြောရတော့မှာပေါ့ဆိုရင်ဒီစာအုပ်ထဲမှာပေါ့နော်သူကသူစနေ predict လုပ်ပြီးတော့သူဖော်ပြသွားရတော့အများကြီးပဲပေါ့နော်idea မှာသူက climate impact အကြောင်းကိုလည်းသူ discuss လုပ်သွားရပေါ့နော်သူ discuss လုပ်သွားတဲ့ဒီ climate impact တွေကညီမလေးတို့အနေနဲ့ပေါ့နော်ဘယ်ဟာကအရေးကြီးဆုံးလို့ထင်လဲပေါ့နော်ဥပမာဆိုရင်ဒီ heat wave အပူလိုင်းနေလားဒါမှမဟုတ်ဒီတောမီလောင်တဲ့ wifi တွေလားဟောပလေမြင့်တက်လာရလားပေါ့နော်အဲ့ထဲမှာညီမတို့အနေနဲ့ဘယ်ဥစ္စာကပို့ပြီးတော့အားကျန်ဖြစ်မယ်လို့ထင်လဲပေါ့နော်ဘာဖြစ်လို့မလို့အဲ့လိုမျိုးထင်ရတာလဲပေါ့နော်ညီမအမြင်ပေါ့နော်အဲ့လိုအားကျန်ဖြစ်တာကတော့ climate change ကအဲ့ဒီအပူမြင့်တက်လာတာရှိမယ်အဲ့ဒါကနောက်8 degree လောက်ဆိုလို့ရှိရင်လူတွေကနေဒီ equator လူတွေကနေလို့မရတော့အဲ့လိုမျိုးအကြောင်းတွေလည်းပါတယ်ပြီးတော့နောက်တစ်ခုကကျတော့ရေမြင့်တက်လာတာအဲ့ဒါတွေကြောင့်သူပြောရတဲ့အခါဆိုလို့ရှိရင်ဘင်္ဂလားဒေ့ရှ်ကမြို့သွားမယ်ဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော်ဒီလူတွေဘယ်လိုနေမလဲအဲ့လိုမျိုးစဉ်းစားလိုက်အဲ့လိုကနေပြီးတော့ conflict တွေဖြစ်လာနိုင်တယ်ဆိုတာရေးထားတွေ့တော့အဲ့ဒါတွေလည်းအဲ့လိုအမှန်တမ်းပြောရင်ခေါင်းထဲမှာအဲ့လောက်ကြီးမရှိဘူးကွာပင်လေတက်လာတယ်ဟုတ်တယ်အဲ့လောက်ပဲတွေးထားတာဒါပေမဲ့တမီးညောင်လေးစိတ်ထဲမှာပေါ့နော်ပင်လေမြင့်တက်လာတာကရေချိုတင်စားတာတွေဆုံးရှုံးတာအဲ့လောက်ပဲသိထားဒါပေမဲ့သူကကြတော့ဒီလိုပေါ့နော်နိုင်ငံရေး conflict တွေပါဖြစ်လာနိုင်တယ်ဆိုတော့ရေးပြထားတော့ဒါတော်တော်ရေးကြီးပါလားဆိုပြီးလိုတွေးမိသွားတယ် rising in ocean level နဲ့ပတ်သက်ပြီးတော့ဆိုရင်ညီမလေးကတော့ဒီ concern ဖြစ်တာကြတော့ဒီ sea level မြင့်တက်လာပေါ့နော်အဲ့ဒါကိုပို့ပြီးတော့ concern ဖြစ်လဲပေါ့ညီမနန်းပြည့်အနေနဲ့ရောညီမလေးအနေနဲ့ရောဘယ် impact ကိုပို့ပြီးတော့ concern ဖြစ်လဲပေါ့ဟုတ်ညီမအနေနဲ့ကဒါအပူပေါ့နော်ဒီ heat လို့ခေါ်မယ်ပေါ့နော်ဆိုတော့ဒီအရင်ကဆိုလို့ရှိရင် global warming ဆိုလို့ရှိရင်ဒါ global warming ဖြစ်တဲ့ရေခဲတောင်တွေရေပြောရဲဘာညာလောက်ပဲအဲ့လောက်ပဲသိရပါတော့အရင်နည်းနည်းစမသိဘူးဒီကဖက်ပြီးတော့မှဒါဒီလိုမျိုးဒီ heat ကအရင်သူ့ရဲ့ temperature ကအရင်ဆိုးပါတယ်ဆိုတာမျိုးသိလာရပါတော့အချို့နေရာတော့မဟုတ်ဘဲနဲ့နေရာတော်တော်များများမှာဆိုလို့ရှိရင်လည်းအသက်ရှင်နေထိုင်ဖို့အောင်မဖြစ်နိုင်ဘူးဆိုတာလောက်ထိလောက်တဲ့ထိဖြစ်သွားရပါတော့။နောက်တစ်ခုကကျတော့ဒါ economic collapse ပေါ့နော်။ဆိုတော့ဒီ climate ဒီလိုမျိုးဆိုးရတဲ့ဒီ climate impact တွေကြောင့်ပေါ့နော်။အချို့နေရာ economic တွေဆိုလို့ရှိရင်အရင် crash ဖြစ်တယ်ပေါ့နော်။ဆိုတော့အဲ့ဒီနှစ်ခုကတော့လေ့လာနိုင်ရပါတယ်။ကြတော့ဆိုရင်အပူချိန်မြင့်တက်လာပါတော့ဒီတော့ညီမတို့နှစ်ယောက်လုံး
ဆွေးနွေးသွားတယ်အချက်တရားလည်းလုံးဝကွန်ဆန်ဖြစ်ဖို့ကောင်းတယ်ပေါ့နော်ဒါညီမလေးရွှေကြီးပြောသလိုပဲပင်လယ်မြင့်တက်လာပြီဆိုရင်အမားတို့မြန်မာနိုင်ငံကလည်းဒါပင်လယ်ပြီးမှရှိရတဲ့အတွက်ကြောင့်မို့လို့ပင်လယ်မြင့်တက်လာပြီဆိုရင်အမားတို့မှလည်းအနည်းနဲ့အများတော့ impact တွေအများကြီးရှိမှာပေါ့နော်ဒါအရင်တော့သူတို့ predict လုပ်ခဲ့ကြရပေါ့နော်အမတို့ Asians မြန်မာမှာ page မှာလည်းစောင်းမတစ်ခုတင်မှုရပေါ့နော်ဒီ2050အလုံးမှာအမတို့ဒီပင်လယ်မြင့်တက်လာမယ်ဆိုရင်ဒီရန်ကုန်မြို့ကြီးอ่ะပေါ့နော်သူတို့ပင်လယ်ရောက်သွားနိုင်တယ်ဆိုပြီးတော့ဒီပညာရှင်တွေ predict လုပ်ထားခဲ့တာရှိရပေါ့နော်ဒီလိုမျိုးပဲအပူချိန်တွေကဆက်လက်ပြီးမြင့်တက်နေမယ်ဆိုရင်အမတို့တွေရေခဲတောင်တွေပြိုကျမယ်ရေခဲတောင်တွေပြိုကျခြင်းရဲ့နောက်ကွယ်မှာဆိုရင်နောက်ဆက်အနေနဲ့အမတို့ဒီပင်လယ်ကြီးမြင့်တက်လာမယ်ပေါ့နော်အဲဆိုရင်ကန်ယူရန်တင်တာတွေမှာပို့ပြီးတော့သူတို့မှာconflict တွေဖြစ်လာနိုင်တယ်ပေါ့နော်ညီမလေးရွှေပြောသူပဲသူတို့မျိုးတွေကဒီပင်လယ်ကြီးအကိုရောက်သွားတဲ့အတွက်ကြောင့်မလို့ဒါသူတို့မှာနေစရာမရှိတော့ဘူးပေါ့နော်အဲကြောင့်မလို့ဒီborder နဲ့ဒီနယ်စပ်ဒေသတွေမှာဆိုရင်ဒါ conflict တွေအများကြီးရှိလာမှာပေါ့နော်ပြီးတော့ညီမနန်းပြပြောသလိုပဲပေါ့နော်ဒီအပူချိန်မြင့်တက်လာတဲ့အခါမှာဆိုရင်အမားတို့မြန်မာနိုင်ငံရဲ့မှာအညာဒေသဆိုလဲဒါအပူချိန်မြင့်တက်တာကိုသူကတကယ်ကိုခံစားနေရတာပေါ့နော်အခုချိန်ဆိုရင်အပူချိန်ကြီးက44တောင်ကျော်နေဆိုတော့အရန်ပူတယ်ပေါ့နော်အဲ့ဒါနဲ့ဆက်ဆက်ပြီးတော့ဒီအမားဆောင်းပါးလေးတစ်ခုဖတ်ပူလိုက်တယ်ပေါ့နော်။ဘာလဲဆိုတော့ပူတဲ့ဒေသမှာနေတဲ့လူတွေကအေးရဲ့ဒေသမှာနေတဲ့လူတွေထက်ပိုပြီးတော့ပေါ့နော်သူတို့မှာဆင်းရဲမှုတန်ကိုခံစားရတယ်ပေါ့နော်။ဘာလို့လဲဆိုတော့သူတို့ရှင်းပြထားတာကြတော့အေးရဲ့ဒေသမှာနေတဲ့လူကအေးရဲ့တန်ကိုခံနိုင်တယ်ကွာဒါအေးပြီဆိုရင်မိဖို့လေးပြင်မှာနေလို့ရတယ်အဲ့လိုမျိုးနေရင်းနဲ့သူတို့မှာအေးစစ်စစ်ပေါ့နော်စဉ်းစားချိန်ရှိတယ်ပေါ့။အဲကြောင့်မလို့ဒီလိုမျိုးအေးတာကသူတို့မှာနွေးအောင်လုပ်လို့ရတယ်ပေါ့နော်လုပ်လို့ရရင်နီးလန်းလေးအများကြီးရှိတယ်အဲကြောင့်မလို့သူတို့ကပို့ပြီးကိုဘွားရမှာတွတ်တက်စားကိုလုံနိုင်တယ်ပေါ့နော်ဒါပေမဲ့အမတို့ဒီပူတဲ့ဒေသမှာနေရလူတွေကြတော့သူကပူတာကြီးကိုပေါ့နော်ဘယ်လိုမှအေးအောင်လုပ်လို့မရဘူးကဘယ်လိုမှရလို့မရဘူးဘယ်လိုပြောမလဲအခုဆိုပိုးဆိုတာကအမတို့မြေပြန်နေတဲ့အတွက်ကြောင့်မလို့အဲခွန်းနဲ့ပန်ကားကြီးလည်းအမတို့မှသုံးလို့မရဘူးပေါ့နော်လူကနည်းနည်းလေးလောက်လိုက်တာနဲ့ချွေးနေတော့ကြဘာမှကိုမောဘန်ရွက်နဲ့မွေနဲ့ဘာမှမလုပ်ချင်တော့ဘူးပေါ့နော်အဲကြောင့်မလို့ဒီပူတဲ့ဒေသမှာနေရလူကကိုယ့်ရဲ့မှာဒီဘောကတွတ်တက်ကြအောင်အေးစစ်စစ်နဲ့မစင်စားနိုင်တဲ့အတွက်ကြောင့်မလို့တဲ့ဒီလိုမျိုးပေါ့နော်ပူတဲ့ဒေသမှာရှိတဲ့နိုင်ငံတွေကပို့ပြီးတော့ဘယ်လိုပြောမလဲသူတို့ growth rate ပေါ့နော်ကြီးထွားမှုနှုန်းကနည်းတယ်ဆိုပြီးတော့အမှလည်းဒီ article လေးတစ်ခုကိုဖတ်လိုက်ရတယ်ပေါ့နော်။ပြီးတော့ဆက်ပြီးတော့တွေးကြည့်ရပါဟုတ်ပါရင်နောက်မေးခွန်းလေးနဲ့ပေါ့နော်သူကဒီဆောက်ထဲမှာဆိုရင်စာရေးဆရာပေါ့နော်လူသားတွေရမှာတယောက်လူသားတွေရမှာ impact ပေါ့နော်သူတို့ရမှာတယောက်ချင်းစီကပြုလုပ်လိုက်တဲ့အပြုမူလေးတွေကပေါ့နော်climate ပေါ်မှာထိခိုက်နေရဆိုပြီးတော့သူကဖော်ပြထားရပေါ့နော်အဲ့ဒါဆိုရင်ညီမလေးတို့ပေါ့နော်ဒီစာရေးဆရာရဲ့မှာယူဆချက်ကိုထောက်ခံလားပေါ့နော်တကယ်လို့မထောက်ခံနေဆိုရင်လည်းဘာလို့မလို့သူရဲ့မှာယူဆချက်ကိုထောက်ခံတာလဲပေါ့နော်တကယ်လို့မထောက်မခံဘူးဆိုရင်လည်းဘာလို့မလို့ညင်းပယ်ရလဲပေါ့နော်ဆိုတော့နော်အဲ့လိုညီမကတော့ထောက်ခံနေကွာဘာလို့ဆိုသူကပေါ့နော်အခုနောက်သူကဒီလိုအလန်းပေးနေတဲ့ပုံစံမျိုးရေးထားတာကွာအဲ့လိုဆိုတော့ဒီဟာကိုဖတ်လိုက်တဲ့တယောက်ချင်းစီကဒါပြင်သွားမယ်ဆိုလို့ရှိရင်ဖတ်လိုက်ပါတော့ကွာညီမတို့ရဲ့အပေါ်ကအဲ့လိုအစိုးရတို့ဘာတို့ကကောင်းကောင်းမချုပ်ကင်နိုင်တော့မှ individual level မှာလို့လူများများရလုပ်နိုင်မယ်ဆိုလို့ရှိရင်တော့ impact တွေအနေနဲ့ကျော်သွားမယ်လို့အဲ့ဒါကြောင့်ညီမထောက်ခံဟုတ်ပါပြီအဲ့ဆိုညီမလေးနမ်းပြရအောင်ဟုတ်ညီမအနေနဲ့ကကြတော့ဗောနော်ဒီညီမတို့လူသားရဲ့ဥပမာဆိုလို့ရှိရင်ဒီ fossil fuel တွေပဲဆိုလို့ရှိရင်လည်းဒါဘန်နဲ့လောက်ကြရဲပေါ့လို့ရှိရင်ဒီ population တွေလည်းအများကြီးဖြစ်တယ်ပေါ့နော်ဆိုတော့ဒီလူသားတွေပြုလုပ်လိုက်တဲ့အရာတွေကဒီကဘာကြီးကိုအလှည့်အမြန်နဲ့ damage အရန်ဖြစ်စေရပေါ့နော်ညီမတို့ကတိတ်တိမထားမိပြင်မဲ့အချို့အရာတွေဆိုလို့ရှိရင်ဖြစ်ပြီးနေပြီပေါ့နော်ဆိုတော့ညီမတို့အနေနဲ့ကဒါညီမစာအုပ်ထဲမှာဆိုလို့ရှိရင်စာအုပ်ဖတ်ပြီးသွားတော့ပေါ့နော်တော့ဘယ်လိုမျိုးအောင်ပြောထားလဲဆိုလို့ရှိရင်အချို့အရာတွေကညီမတို့ကဒါman-made တွေကြောင့်ပေါ့နော်ဒီ climate impact တွေကအရန်ဆိုးဝါးလာတယ်ပေါ့နော်ကိုကြီးကအဲ့အရာကိုသိပြီးရဲ့အတွက်ကြောင့်မလို့ပြန်ပြီးတော့maintain လုပ်တယ်ပြန်ပြီးပြုပြင်ကြတယ်ပြန်ပြီးကောင်းလာအောင်ကြိုးစားကြတယ်ပေါ့နော်ဒါပေမဲ့တစ်ဖက်မှာကျတော့အချို့အရာတွေကလုံးဝပြုပြင်လို့မရတော့ဘူးပေါ့နော်အချိန်ကြီးကုန်ပါပြီဆိုတော့မျိုးကိုဖတ်လိုက်ရပါတယ်လူသားရဲ့အနေနဲ့ဒါပေမဲ့လည်းကိုတက်နိုင်တဲ့အရာကိုတော့ထပ်ပြီးတော့ maintain လုပ်ဖို့လိုအပ်တယ်လို့မြင်မိပါတယ်ဟုတ်ဆိုရင်ဒါစာရေးဆရာနဲ့အတွေ့အကြုံရပေါ့နော်လူသားတွေရမှာဒီ individual ရပေါ့နော်တဝချင်းစီရမှာလှူဆောင်ချက်ကအများကြီး impact ကိုတက်ရောက်စေရပေါ့နော်ဒါလေးနန်းပြီးပြောလို့ပဲတချို့ຢာရေးဆိုရင်မတို့ပြန်ပြေလို့မရတော့ဘူးပေါ့နော်ဥမာဆိုရင်လူသားတွေအဲ့လိုမျိုးပေါ့နော်ဖန်ဆီးတစ်ပြတ်မှုကြောင့်မလို့မျိုးတုံးသွားတယ်ဒီဇီဝမျိုးစိတ်တွေဆိုအများကြီးရှိရကွာအဲ့ဒါဆိုရင်မောင်ရတို့ပြန်ပြီးတော့အသက်ရှင်အောင်လုပ်လို့မရတော့ဘူးပေါ့နော်
အမားတို့ပြန်ကြည့်လို့ရတာတော့ဘာရှုံးမလဲဆိုတော့ဒီလိုမျိုးကာဗွန်ရှော့ချတာတို့ပြီးရင်တစ်ပင်တစ်တော်ထိမ့်သိမ့်တာတို့အဲဆိုရင်တော့အမားတို့အနေနဲ့ပြန်ပြင်လို့ရသေးရပေါ့နော်အချိန်မနှောင်းခင်လေးပေါ့အဲဆိုရင်အမားတို့ဒီစာအုပ်ထဲမှာပေါ့နော်ဒီစာရေးဆရာကသူ propose လုပ်သွားတဲ့ဒီ solution တွေပေါ့နော်ဖြည့်ရှင်းချက်တွေရှိရပေါ့အဲဖြည့်ရှင်းချက်တွေထဲမှာညီမတို့အနေနဲ့ပေါ့နော်ဘယ် solution ကိုအကြိုက်ဆုံးလဲပေါ့နော်ဘယ် solution ကအမားတို့မြန်မာနိုင်ငံအနေနဲ့တင့်တော်မယ်လို့ထင်လဲပေါ့နော် အဲ့လိုမြန်မာနိုင်ငံအတွက်သင့်တော်လားမတော်လားမသိဘူးပေါ့နော်အဲ့လို technology တိုးနိုင်ခဲ့ရင်ပေါ့နော်အဲ့လိုမျိုးချင်းသိနိုင်မယ်ဆိုလို့ရှိရင်ပေါ့အဲ့လိုမျိုးပေါ့အဲ့လိုမြန်မာနိုင်ငံသားအဲ့လိုနည်းနည်းလေးချမ်းသာပါစေအဲ့လို technology ကိုလည်းပို့ပြီးတော့အဲ့လိုအသုံးချနိုင်ခဲ့ရင်ပေါ့နော်အဲ့လိုမျိုးညီမလေးတို့ကလည်းဖြစ်ပြင်နိုင်မယ်လို့ထင်ပါတယ်အဲ့ဒါညီမလေးကကြောက်ဒီ technology နဲ့ပေါ့နော်technology နဲ့ဆိုညီမလေးနန်းပြရတော့လိုင်းကြသွားရေပေါ့နော်သူလိုင်းကြတယ်မှာအမားကြောက်လဲပေါ့အမားအနေနဲ့ကြောက်လဲအပေါ် technology တော့လဲ technology နဲ့စာပြီးမြအခုကကြတော့ဘယ်လိုပြောရမလဲအမောင်းနိုင်ငံချင်းနေကကြတော့နိုင်ငံရေးကအဲ့လိုမျိုးကမောက်ကမဖြစ်နေရောကြတော့လူတွေကပေါ့နော်ဒီတဘောပတ်ဝန်းကျင်ဘက်ကိုတိတ်ပြီးတော့စိတ်မရဘူးဖြစ်နေရပေါ့နော်ဥပမာပြောရမယ်ဆိုရင်ဒီအမားတို့ဒီနိုင်ငံရေးတွေကမောက်ကမမဖြစ်ခင်တော့ပေါ့နော်အမားတို့ဒီလိုမျိုးအများကြီးလုံနိုင်ခဲ့တယ်ပေါ့နော်အဲ့တော့ဆိုရင်ဒီဘောမျိုးစိတ်တွေထိမ့်သိမ့်မှုဆိုလည်းမဟုတ်တကယ်ချင်းတောင်တန်းနေထိသွားပြီးတော့လုံကြတဲ့အဖွဲ့အများကြီးရှိရပေါ့နော်အဲ့တော့ဆိုရင်ဒါသူတို့မှာ resist တွေရဆိုရင်တော့အောင်မြင်ခဲ့တယ်ပေါ့နော်ဒီဒေသခံတွေကိုသူတို့အမဲလိုက်တဲ့နေရာမှာဆိုရင်တချို့မျိုးစိတ်လေးတွေကိုမတစ်ဖို့ပေါ့နော်သူတို့ပြောအောင်မြင်ခဲ့တယ်ပေါ့နော်ဒါပေမဲ့နိုင်ငံရေးကမောက်ကမဖြစ်တာရဲ့အခါမှာဆိုရင်လူတွေကဘယ်လိုပြောမလဲဝမ်းရေးကပို့ပြီးတော့ခက်လာတဲ့အတွက်ကြောင့်မလို့အဲ့လိုမျိုးဒီရှားပါမျိုးစိတ်တွေဆိုလည်းဖန်ဆီးတစ်ပြက်ပြောင်းချနေရတယ်တွေ့ရရဲပေါ့နော်အဲကြောင့်မလို့ဒီပြောအခုဆိုရင်လည်းအမတို့တစ်ပင်တွေခုတ်တာတွေကတော်တော်များလာရဲပေါ့နော်အရင်နှစ်ကတည်းကစာရေးစစ်တမ်းနေရဆိုရင်ဒီအမတို့2019မတိုင်ခင်ကတစ်ပင်ခုံလုံးနဲ့ဒီအခုနှစ်ပိုင်းနေမှာဆိုရင်တော့ပို့ပြီးတော့များလာရဲဆိုတော့အမတို့တွေ့ရရဲပေါ့နော်အဲကြောင့်မလို့အမတို့အနေနဲ့အရေးကြီးဆုံးအချက်ကတော့ဒီနိုင်ငံရေးတည်ငြိမ်မှုပဲပေါ့နော်နိုင်ငံရေးတည်ငြိမ်ပြီဆိုရင်အမတို့အောက်ကနေပြီးတော့လှုပ်ရှားရှိရတွေကပြည်သူလူထုရဲ့မှာပါဝင်မှုနဲ့ပို့ပြီးတော့လုပ်လို့ရမယ်ပေါ့နော်အဲကြောင့်မလို့အခုချိန်မှာတော့အမတို့အနေနဲ့တက်နိုင်သမျှတော့ awareness တွေကို share ပေးရမယ်လို့ထင်တယ်ပေါ့နော်ဘာလို့လဲဆိုတော့သူတို့တွေကတိပြီးကမှလုပ်လို့ရမှာ哦ဒါပေမဲ့အခုချိန်ကြီးကတော့awareness များများပေးရင်တော့ပို့ပြီးတော့ကောင်းမယ်ထင်တယ်ပေါ့နော်အဲ့မှာအမတို့အနာဂတ်မှာဆိုရင်လည်း awareness ရှိပြီးသားလူတွေနဲ့အတူတူပေါ့နော်ပူးပေါင်းပြီးတော့မြန်မာနိုင်ငံအတွက်လှုပ်ဆောင်နိုင်မယ်လို့တော့ထင်တယ်ပေါ့ဟုတ်အမအဲ့နော် မလည်းပြောလို့ခုညီမဟိုခိုင်းရဒီပါလဲလူတွေကို awareness ပေးရဆိုလို့စောက်ထဲမှာအမသဘောကျလေးလည်းတစ်ခုရှိလို့ပေါ့နော်အမဖတ်ကြည့်လိုက်တော့ तू ကဒီလူတွေကို entertainment နဲ့ awareness ပေးရပေါ့နော် तू ကတော့ဒီထဲမှာဒီအခြားအင်္ဂလိပ်စကားကြီးပြောထားရပေါ့နော်အဲ့လိုမျိုးပေါ့လူတွေကို entertain လုပ်ပြီးတော့ကြတော့ awareness ပေးရလေပို့ပြီးတော့ထိရောက်တယ်လို့ထင်တယ်ပေါ့နော်ဘာလို့ဆိုတော့အမောက်မြန်မာနိုင်ငံနေနဲ့ဆိုလို့ရှိရင်လည်းလူတွေကစိတ်ပင်ပန်းကိုပင်ပန်းနဲ့ဒါပေမဲ့တော်တော်များများကဘာလဲဆိုတော့ကိုယ့်ကို entertain လုပ်ဖို့ကိုယ့်ကို entertain လုပ်ပြီးတော့မှဒီစိတ်ဖြစ်ပြောက်တဲ့လူတွေများတယ်ပေါ့နော်အဲ့တော့ဒီလိုမျိုးစကားကြီးအားပဲဖြစ်ဒါမှမဟုတ်လို့ရှိရင်တခုခုပေါ့ဒီရုပ်ရှင်တွေကနေပဲဖြစ်ပေါ့နော်အဲ့လို awareness ပေးမယ်ဆိုရင်လည်းပို့ပြီးတော့ထိရောက်မယ်လို့ထင်တယ်ပေါ့နော်ဘာလို့ဆိုတော့ဒီမှာနိုင်ငံကဘာအကျင့်တစ်ခုရှိရပါလဲဆိုတော့ trend နောက်လိုက်တာပေါ့နော် trend နောက်လိုက်တဲ့အကျင့်ရှိရဆိုအမှားပြောစရာမဟုတ်အခုဆိုရင် trend ဖြစ်သွားတာ TikTok ပေါ့နော်ညီမတို့မြန်မာနိုင်ငံမှာအဲ့ရနေပြီးတော့ဒီလိုမျိုးသူတို့တွေကို entertainment ကနေပြီးတော့တစ်စက် awareness ပေးနိုင်မယ်ဆိုရင်တော့ပို့ပြီးတော့ထိရောက်မယ်လို့ထင်တယ်ပေါ့နော်ဟုတ်တက်ရောက်လာတဲ့ဒီတီတော့ participant လေးပေါ့နော်အမဆုံးပြေဦးအနေနဲ့ရောဘယ်လိုမျိုးထင်လဲပေါ့နော်မြန်မာနိုင်ငံအနေနဲ့ညီမတို့အခုချိန်ဒီမှာဆိုရင်သဘာဝပတ်ဝန်းကျင်နဲ့သက်ဆိုင်တဲ့အရာရောဘယ်လိုမျိုးလုပ်လို့ရမယ်လို့အမအနေနဲ့ထင်လဲပေါ့နော်နည်းနည်းလောက်ဝင်ဆွေးနွေးပြပါညီမထင်ကတော့ဒီလက်ရှိဖတ်ထားတဲ့စာအုပ်ပေါ် refresh ဖြစ်ချင်မှဖြစ်မှာပေါ့နော်ခုနကဒီအမားတို့၃ယောက်လုံးဆွေးနွေးသွားသလိုပဲပေါ့နော်ညီမအနေနဲ့ဆိုရင်တော့ဒီဘယ်လိုပြောမလဲ awareness ပေးတဲ့အပိုင်းမှာဆိုရင်လည်းဥပမာဒီကိုပေးမဲ့ target audience ရဲ့ဘယ်လိုပြောမလဲ background ကိုလည်းသိဖို့လိုတယ်ပေါ့နော်အဓိကကတော့ဒီမြန်မာမှာဆိုရင်အများဖြစ်တော့awareness တော့ပေးနေကြတယ်ဒါပေမဲ့ထိရောက်လားဆိုတော့အတိုင်းအတာတစ်ခုလည်းရှိသလိုအခြေအနေတစ်ခုလည်းရှိနေတာပေါ့နော်လက်ရှိဒီ political situation အရာတော့ပေါ့ဆိုရင်ပေါ့အဲဆိုရင်အများဖြစ်တော့ဒီမှာဆိုရင်ဘယ်လိုပြောရမလဲဆိုတော့
urban တွေမှာကဘယ်လိုပြောရမလဲမြို့ပြတွေမှာကပေးရလွယ်ကောင်းလွယ်တယ်ပေါ့နော်ဘယ်လိုလဲဆိုတော့ဥပမာဒီနေရတဲ့နေရအရာရောဒီလူနေမှုအဆင့်တန်းမြင့်တာအရာရောပြောရမယ်ဆိုရင်တော့သူတို့ကသဘောပေါက်လွယ်ဒါမျိုးဖြစ်နိုင်တယ်ပေါ့ဥပမာဒီ rural ဘက်မှာဆိုရင်တော့သူတို့ကိုတွားပြောရမယ်ဆိုရင်တော့ပေါ့နော်ဘယ်လိုမျိုးပြောရမယ်ဆိုရင်တော့သူတို့တစ်ခုခုဆွဲဆောင်ရမှာပေါ့နော်ဥပမာသူတို့မှာရှိတဲ့ data အခြေအနေနဲ့မူတည်ပြီးတော့ဥပမာသူတို့ data မှာဒီတော့ရှိတယ်ဆိုရင်ဒီတော့နဲ့မူတည်ပြီးတော့ဒီလိုမျိုး climate နဲ့ပတ်သက်ပြီးတော့ resilient ဖြစ်အောင်အဲ့လိုမျိုးပေါ့နော်ကိုကပြောရမှာပေါ့နော်ညီမအနေနဲ့ဆိုရင်ပေါ့အဲ့လိုမြင်မိတယ်ပေါ့နော်ပြီးတော့တကယ်မို့လို့ရှိရင်ကိုနေတဲ့ data မှာကဒီတော့မဟုတ်ဘဲနဲ့အခြားဒီတောင်ပေါ် data တွေမှာဆိုရင်တော့ဒါတောင်ပေါ်တော်တွေရှိတယ်ဆိုရင်အဲ့ဒီတောင်ပေါ်တော်နဲ့ပတ်သက်ပြီးတော့ဒါသူတို့ရဲ့ဘယ်လိုပြောမလဲဒီနေရာပုံမူတည်ပြီးတော့သူတို့လည်းဒီပုံမှာဘယ်လိုမျိုးတန်မိုးထားလဲဘယ်လိုမျိုးဒီအပုံနားလဲဆိုတော့ပုံမူတည်ပြီးတော့ awareness ပေးလို့ရနိုင်တယ်လို့ယူဆတာပေါ့နော်ဟုတ်ဟုတ်ကဲ့ဒါညီမလေးပြောရလဲအမတို့တက်ပြီးစဉ်းစားရမှာပေါ့နော်ညီမလေးပြောသလိုပဲအမတို့ဒီမျိုးပြမှာကလူနေမှုစင်တဲ့ရပါတော့အမတို့မှာ awareness ပေးဖို့လွယ်ကိုရပေါ့နော်သူတို့တွေလည်းအချိန်ပေးပြီးတော့တက်ရောက်နိုင်နေပြီးတော့အမတို့အခုကြည့်မယ်ဆိုရင်လူငယ်အများစုပေါ့နော် youth organization အများစုဆိုရင်အမတို့ရန်ကုန်နဲ့မန္တလေးမှာပဲရှိရအများကြီးပေါ့နော်နေပြီးတော့လူမျိုးကြီးမှာဆိုရင်တော့အဲ့လိုမျိုး youth organization တွေတိတ်မရှိဘူးဆိုတော့အမတို့တွေ့ရတယ်ပေါ့နော်အဲကြောင့်မလို့အမတို့တွေဒီဘယ်လိုပြောရမလဲနယ်ဘက်လိုပဲပြောရမယ်အဲ့လိုမျိုးဝေးလံခေါင်ပါရဲ့နေရာတွေထိပို့ပြီးတော့ awareness ပေးနိုင်မှုလိုရပေါ့နော်အမတို့အဲ့လိုမျိုးပေးနိုင်မှုဆိုတာလေနိုင်ငံတကာအထောက်ပံ့နေရမှာအမတို့အနေနဲ့လှုပ်ဆောင်နိုင်မယ်အပိုင်းတွေရှိရပေါ့နော်ဥပမာဆိုရင်အခုမြန်မာနိုင်ငံမှာလုပ်နေတဲ့ဒီဘန်ကာဆိုတဲ့သဘောအပန်ဝင်ခြင်းတင်ပေါ့ဒါတော့စီဝါမျိုးစိတ်တွေပေါ့နော်ဘန်ဝင်တယ်ပါဆိုထိတ်သိမ်းတဲ့အဖွဲ့တွေဆိုလေသူတို့အရင်တော့ဒီကိုသူတို့နိုင်ငံခြားရောက်ရတဲ့အထောက်ပံ့တွေနဲ့ချင်းတောင်တန်းတွေရဲ့မှာတကယ်မှဟိုဒေသတွေထိသွားပြီးပေါ့နော်စီဝါမျိုးစိတ်တွေကိုသူတို့မှတ်တမ်းတင်နိုင်ခဲ့တဲ့ထိတ်သိမ်းနိုင်လုံနိုင်ခဲ့ရပေါ့နော်ဒါပေမဲ့အခုလည်းသူတို့တော့အချင်းကြီးအကြောင်းမလို့ရက်နေရတော့ရှိရပေါ့နော်အဲကြောင့်မလို့မဟုတ်တာနိုင်ငံရေးချင်းကြီးတည်ငြိမ်လာပြီးနိုင်ငံရေးပြပကနေတော့ထောက်ပံ့နေအများကြီးရရှိလာပြီဆိုရင်တော့တကယ်ကိုမှပေါ့နော်နေအထိဆင်းပြီးတော့ awareness တွေပေးနိုင်မယ်လို့တော့မျှော်လင့်ပါရဲ့ပေါ့နော်ဒါပေမဲ့လေဒီလိုပေါ့မေဘက်ကလူမျိုးတော့မျိုးပေါ်ကလူတွေလောက်တော့နေရသူတွေအဲ့လောက်ကြီးတော့ဘယ်လိုပြောရမလဲဂတိမထားမိဘူးကွာဒီတဘာပတ်ဝန်းကျင် awareness လည်းနေဒါပေမဲ့ခုနကအမြင်ပြောလိုမျိုး entertainment တွေကတစ်စင်သွားမယ်ဆိုလို့ရှိရင်တော့ rural တွေပေါ်မှာပို့ပြီးတော့ impact ဖြစ်နိုင်မယ်လို့ထင်တယ်ဟုတ်တယ်နော်ဒါလည်းဘာလို့လဲဆိုတော့သူတို့ကじゃတနေ့လုံးပေါ့နော်အလုံးလုံးရတယ်အလုံးလုံးရပြီးသူတို့နားတဲ့အချိန်လေးမှာပဲဖုန်းentertain ပေါ့နော်ကိုယ်ကို entertain အနေနဲ့ relax လုပ်တဲ့အနေနဲ့ဖုန်းကြည့်ကြတာဆိုကြတာဖုန်းနဲ့ကနေတစ်စင်ပေါ့နော်မတို့ awareness တွေကိုမျှဝေနိုင်မယ်ဆိုရင်တော့ပို့ပြီးတော့ကောင်းတယ်ပေါ့နော်ပြီးတော့ကြတော့အမောဒီတိုင်းပေါ့နော် awareness ပေးရဆိုပြီးတော့ဒီတိုင်း theory သဘောတရားကြီးပဲသူတို့ချပြလိုက်လေသူတို့နားလဲမှာတော့မဟုတ်ဘူးပေါ့နော်အဲကြောင့်မလို့မဟုတ်အနေနဲ့ innovative ဖြစ်တဲ့ idea လေးနဲ့ပေါ့နော်အဲ့လိုမျိုးပေးနိုင်မယ်ဆိုရင်တော့သူတို့လည်းနားလဲလွယ်တယ်ပြီးတော့သူတို့ရှိမယ်အမတို့ base ခြင်းတဲ့ message လည်းရောက်သွားမယ်လို့ထင်တယ်ပေါ့တော့နောက်တစ်ခုအနေနဲ့ပေါ့နော်မဆွေးနွေးချင်တာကြတော့သူဒီစောက်ထက်မှာဆိုရင်သူ future vision တွေကိုပေါ့နော် predict လုပ်သွားတာတွေအများကြီးရှိရပေါ့နော်သူ predict လုပ်တာတွေရောညီမလေးတို့အနေနဲ့ပေါ့နော်ဖြစ်နိုင်မယ်လို့ထင်လားပေါ့နော်အနာဂတ်မှာဖြစ်လာနိုင်မယ်လို့ထင်လားပေါ့မှန်တိုင်းပြောရင်သူ့ဆောက်ထဲကအဲ့လို future vision တွေကပေါ့နော်ပို့ပြီးတော့ပြောရမယ်ပို့ပြီးတော့ကဘာကြီးကပူလာမယ် chaotic ဖြစ်လာမယ်အဲ့လိုမျိုးပုံစံတွေပြောရတယ်ပေါ့နော်အဲ့လိုပြောရမယ်ဆိုတော့တချို့ဟာတွေကခုနကလိုညီမလေးကကြာတော့လို့ပဲ overthinker ပါ overthinker ဆိုတော့တွေးတော့တကယ်ကြီးအဲ့လိုဆိုတော့ဘယ်လိုလုပ်မလဲတကယ်ဖြစ်နိုင်လားဖြစ်တော့လည်းဖြစ်နိုင်သူရေးထားတာတော့လည်းဖြစ်နိုင်တယ်လို့အဲ့လိုမျိုးရောထင်လာပေါ့နော်လူကြလေကြောက်ရည်လို့ပြောအဲ့လိုထင်နေစဒီကမှာညီမလေးအဲ့လိုမျိုးဖြစ်လာမှာအကြောင်းဆုံး prediction တွေတစ်ခုလောက်ပြောကြည့်ပါဦးဖြစ်လာမှာအကြောင်းဆုံးခုနအဲ့လိုချင်မှုယူလာရေမြုပ်သွားရင်အဲ့လိုမျိုးပေါ့ဘင်္ဂလားဒေ့ရှ်ကရေမြုပ်သွားလို့ရှိရင်ဒီကိုယ့်ပတ်ဝန်းသူ့ရဲ့ပတ်ဝန်းကျင်ကနိုင်ငံတွေဆိုမြန်မာလည်းပါအိန္ဒိယလည်းပါအဲ့လိုမျိုးပါမယ်ကွာပြီးရင်သူတို့ပြောထားတာမွန်ဘိုင်းတို့ကော်ကတာတို့ဘာလို့သာပြုတ်သွားမယ်ဆိုလို့ရှိရင်လည်းအဲ့လိုမျိုးဖြစ်လာနိုင်တယ်ပြီးအခုဆိုရန်ကုန်ဆိုလို့ရှိရင်လည်းမြုပ်သွားနိုင်တယ်အဲ့လိုမျိုးဆိုရန်ကုန်ကလူတွေကကြာမြန်မာနိုင်ငံအထက်နေနိုင်မယ်ခုနလိုဘင်္ဂလားဒေ့ရှ်နိုင်ငံကမြုပ်သွားလို့ရှိရင်လည်းစပေါ်တွေထားပြီးအဲ့လိုကဘာစစ်တွေများဖြစ်လာမလားရှောက်ထွေးအဲ့ဆိုရင်ညီမလေးဆုံးဖြတ်ဦးအနေနဲ့ပေါ့နော်သူရေးထားတဲ့ prediction တွေကဘယ် prediction ကိုဖြစ်လာမှာအကြောင်းဆုံးလဲပေါ့နော်ကျုပ်ဘယ်လိုပြောမလဲဆိုတော့သူအရာဆိုရင်တော့အဲ့ဒီ disease ပေါ့နော်အဲ့ဒီ
ဘယ်လိုပြောရမလဲဆိုတော့ဒီအပူချိန်ကြောင့်လည်းဖြစ်မယ်အခြားသောဒီ ecosystem မှာ collapse ဖြစ်လာပြီဆိုရင်တခုခုယိုယွင်းလာပြီဆိုရင်invasive species တွေရောတခြားသော bias တွေကဒါသူဥပမာသူဖြစ်နေကြနေရမှာမဟုတ်ဘဲနဲ့အခြားနေရာကိုပြန့်တာမျိုးပို့ပြီးတော့သူတို့ပြန့်တဲ့နေရာအကျဉ်းကိုပိုကျလာတာမျိုးဆိုရင်တော့အဲ့ဒါကစိုးရိမ်ရတာပေါ့နော်ဒီမှာဆိုရင်ဘယ်လိုပြောရမလဲဆိုတော့လူတိုင်းကြုံမှုလဲဆိုတော့တစ်ခါလုံးလဲကြုံပြီးသားပဲเนาะဒီ COVID-19 ဆိုရင်တခါမှဒါဘယ်လိုပြောမလဲအိမ်မက်ပူတဲ့အရာဆိုတာတက်ပေါ့เนาะလုံးဝကိုမကြုံလာလိမ့်မယ်လို့မထင်ခဲ့တဲ့အရာမျိုးပေါ့အဲ့လိုမျိုးvirus တွေလည်းထပ်ပြီးတော့ဖြစ်လာနိုင်တယ်ဆိုတဲ့အလားအလာမှာရှိတယ်ပေါ့เนาะဟုတ်ဒီမှာကတော့အဲ့ဒီ disease နဲ့ပတ်သက်တာပေါ့ဟုတ်ဟုတ်တယ်အမတို့ဒီ bias ပတ်သက်ပြီးတော့လေးစဉ်းစားရမယ်ပေါ့နော်ဟိုတလောလေးကအမတို့သတင်းတစ်ခုဖတ်လိုက်ရတယ်ဒီအနာတိကတိုက်ရမှာအောက်မှာဆိုရင်တို့ရေခဲတောင်နေပျော်ကြမှုကြောင့်တို့ bias အသစ်တစ်မျိုး scientist တွေကတွေ့ခဲ့ရဆိုတော့သတင်းလေးဖတ်လိုက်ရတယ်ပေါ့နော်အဲကြောင့်မလို့အမတို့အနေနဲ့ဒီကဘာကြီးလာဆက်ပြီးပုံနှွေးလာမယ်ဆိုရင်အနာတိကတိုက်အောက်မှာဘယ်လိုမျိုး bias တွေကထက်ရှင်နေအောင်မလဲဆိုတော့မသိနိုင်ပေါ့နော်ညီမလေးရှေ့ပြောတယ်အမလေး overthink ဆိုတော့ကြတော့ဒီအနာတိကကြီးတာပြလာပြီဆိုအဲ့အောက်မှာပြောရေခဲတိုက် bias တွေအများကြီးထွက်လာမယ်ဆိုရင်ဒါလူတွေအနေနဲ့နိုင်ငံတနိုင်ငံနဲ့မဟုတ်တော့ဘူးเนาะတကဘာလုံးဆိုင်ရာဘယ်လိုပြောရမလဲစိုးရိမ်စိတ်တွေကအများမြင့်တက်လာမှာပဲပေါ့နော်ဟုတ်ညီမနိုင်ပြည်လည်းဝင်လာရေးဆိုရင်ပေါ့ဟုတ်အမကြီးမြင်ရင်ပြောကြည့်ပါဦးအမလည်းဖက်လိုက်ရလို့ပေါ့နော်သူအဲ့ထဲမှာဆိုရင်အမဖက်လိုက်ရဆိုဘာစပိန်မှာဖြစ်သွားတဲ့ flu လားဘာလားမသိဘူးပေါ့အမဆိုရင်အဲ့ flu ကြောင့်မို့လို့ဖြစ်သွားတဲ့တည်သွားတဲ့လူတွေကပေါ့ဒီ World War 2တော့ကမ္ဘာစစ်ဒုတိယကမ္ဘာစစ်တော့တည်သွားတဲ့လူတွေထက်ပိုများတယ်ဆိုပြီးတော့အဲ့လိုပေါ်ကြရကြတော့အဲ့လိုတကယ်ကြောက်စရာကြီးလို့တော့ပါတော့စစ်ပွဲမှာတည်တဲ့လူတွေထက်တော့ဒီ pandemic ယောဂဆိုတွေကတကယ်ကိုကြောက်စရာကောင်းတယ်လीပြီးတော့ခုနကတော့ခိုင်ပြောသလိုပဲဒီအနာတိကရေခဲလိုက်တဲ့မှာပိတ်မိတွေ့တဲ့ virus တို့ယောဂပိုးတွေပေါ့အဆောက်ကတော့အဲ့လိုမျိုးမသိဘူးကဒီစောက်ဖက်လိုက်တော့မှအော်လို့ဒါအရင်တော့ရှေ့ဟိုးကနေရဖြစ်ခဲ့တဲ့ယောဂတွေဖြစ်ခဲ့တဲ့ဒီ virus တို့ bacteria တွေတို့အဲ့ဒါတွေကသူတို့ရေခဲတောင်တွေမှာပိတ်မိနေနိုင်တာပဲပေါ့အဲ့ဒါကြီးပြောကြတော့နောက်ထပ်ပြီးတော့လည်း pandemic တွေထပ်ဖြစ်နိုင်တယ်ရင်တော့အဲ့လိုမျိုးရေခဲတောင်နဲ့ပိတ်မိနေရဲဆိုအဲ့လိုမျိုးမသိခဲ့ဘူးဒါဖတ်လိုက်တော့ကြောင်းပါပဲအော်လို့သတိရရလေတော်တော်အသက်ရှင်နိုင်နေပေါ့နော်အဲ့ရေခဲတောင်နဲ့အသက်ပြင်းလာတယ်လို့တကယ်ဖြစ်လာရင်ကြောက်စရာကြီးဟုတ်ပါဟုတ်အဲ့ဆိုရင်ညီမလေးနန်းပြေပေါ့နော်အမတို့ကခုပါကိုဆွေးနွေးနေကြလဲဆိုတော့ဒီစောက်ထဲမှာဆိုရင်ဆရာကစာရေးဆရာကပေါ့နော် prediction လုပ်သွားတဲ့ဒီပြလာနိုင်တဲ့pandemic တွေပေါ့နော်အကြောင်းအများကြီးပြောထားရပေါ့နော်အဲ့ဒီအမှာသူ predict လုပ်သွားတဲ့နေရာမှာပေါ့နော်ညီမလေးအနေနဲ့ဘယ်တစ်ခုကိုဖြစ်လာမှာအကြောင်းဆုံးလဲပေါ့နော်အဲ့ဒီညီမရွှေဆွေးနွေးသွားဆိုရင်ညီမရွှေရကြတော့သူကကြဒီ C level ပေါ့နော်မြင့်တက်လာပြီးတော့ဒီနိုင်ငံရေး conflict တွေဖြစ်မှာကိုအဲ့ဒါကိုတော့သူ prediction နဲ့မှာအဲ့ဒါကိုစိုးရိမ်ဆုံးပေါ့နော်ဒီညီမလေးစမြဦးနဲ့အမောင်ဆွေးနွေးနေကြတော့ဒီကြတော့ဒီ bias တွေပေါ့နော် bias တွေပြန်လာမှာပေါ့အမောင်အနေနဲ့အကြောက်ဆုံးပေါ့နော်အဲ့တော့ညီမလေးနန်းပြေအနေနဲ့ရောသူ့ရဲ့မှာ prediction တွေကဘယ်ဟာကိုအကြောက်ဆုံးဖြစ်မလဲပေါ့နော်စိုးရိမ်လဲပေါ့Hello ဟုတ်အမကြားလားကြားရတယ်နော်ညီမဟုတ်အဲ့ဒီနေရာဆိုလို့ရှိရင်တော့ဒီမှာကဒီheat အရန်ဆိုးတဲ့ဟာပေါ့နော် temperature အရန်မြင့်တက်တဲ့ဟာနဲ့humidity ကိုတော့အရန်ကြောက်တယ်ပေါ့နော်ဘာလို့လဲဆိုတော့ temperature မြင့်တက်လာလေဒါရဲ့ခန္ဓာကိုယ်ကတို့ကိုတို့ခိုးဖြစ်အောင်ပြန်လဲမလဲပတ်နိုင်ပေါ့နော်ဆိုတော့အချို့နေရာကြီးဆိုလို့ရှိရင်အဲ့လိုတိတ်ဆုံးနေအထိအခြေအနေရအရန်ဆိုးရပေါ့နော်ပြီးတော့ညီမလည်းအခုနေရောက်နေတော့အရင်တော့ညီမနေမှာခဏလာပြန်နေတော့ဆိုတော့ temperature အရန်မဆိုးပေါ့နော်ဒီနောက်ပိုင်းတွေကအရန်ဆိုးလာရပေါ့နော်နေလို့တော့မရဘူးဆိုတော့ညီမအနေနဲ့ကတော့ temperature အရန်မြင့်တက်လာရပေါ့တော်တော်လေး concern ဖြစ်တယ်ပေါ့နော်ဟုတ်တမီစာကိုယ်တိုင်ဖြစ်တာလေအမတို့အရင်တော့ပေါ့နော်စကားတကားရှင်တွေကြည့်ဖို့ချလာမလို့ရုပ်ခပေးတာအိုးရင်ကနေစပြီးတော့လေအဲ့လိုမျိုးလူတွေထဲမှာအုံနောက်ပါလေအဲ့လိုမိုးကြီးလိုမျိုးကတ်သွားလေစကားလေးကြည့်ဖို့ချလာမသိဘူးသူကကြောင့်အဲ့ virus ကမိုးလိုမျိုးပဲကွာလူအုံနောက်ထဲမှာကတ်ပြီးတော့လူကဇွန်ဘီလိုဖြစ်သွားပါအဲ့လိုမျိုးပေါ့နော်သူကအဲ့ virus ကတဲ့အပြင်မှာလေးတကယ်ရှိရပေါ့နော်ဒါပေမဲ့သူကဘာလို့မလို့ဒီလူအဲ့ဘက်ကမကုန်းနိုင်တာလဲဆိုတော့ကြတော့ဒီလူရဲ့မှာခန္ဓာကိုယ်အပူချိန်မှာသူတို့ကမရှင်းတန်နိုင်ဘူးကွာလူရဲ့ဥမာလူရဲ့ခန္ဓာကိုယ်အပူချိန်က23ဆိုရင်သူက26 29လောက်မှာ
သူကရှင်းတန်နိုင်တာပေါ့နော်အဲကြောင့်လို့အခုတကယ်လို့တော့ပေါ့နော်အပူချိန်ကြီးကဆက်ပြီးမြင့်တက်နေမယ်ဆိုရင်အမတို့လူရမခန္ဓာကိုယ်ကလည်းကျမပူချိန်လိုက်ပြီးတော့adjust လုပ်နိုင်တယ်ကွာအဲကြောင့်မလို့လူရမခန္ဓာကိုယ်အပူချိန်တာပြောင်းလဲလာမယ်ပေါ့နော်မြင့်တက်လာမယ်ဆိုရင် IBS ကလည်းပေါ့နော်ဒီလူမကတ်တွင်နိုင်တယ်ပေါ့နော်အဲ့လိုမျိုးနဲ့အမ prediction တော့ဖတ်ဖို့ရပေါ့နော်အဲကြောင့်မလို့အပူချိန်မြင့်တက်လာရင်ဒီလိုမျိုးဆိုရင်ရမယ် bias တွေကတော့အများကြီးရှိရပေါ့နော်ဟုတ်အဲ့ဆိုရင်သူကတော့ဒီစာအုပ်ထဲမှာအရာပေါ့နော်အမတို့ဒီ technology တစ်ခုနဲ့ရောသူပြောထားတဲ့ solution တွေမှာလောက်ဆောင်နိုင်မယ်လို့ထင်လားပေါ့နော် technology တစ်ခုနဲ့နော် technology တစ်ခုနဲ့တော့မဖြစ်နိုင်ဘူးပါဘာလို့ဆိုရင်ဥပမာပေါ့နော်အကယ် technology ဒါရှိပြီးတဲ့ဒါအဲ့လိုငါတို့ကဒီ technology ကောင်းကောင်းအသုံးမချတတ်ရင်ဟောလို့ဆိုနေဆိုလိုပဲပေါ့ကောင်းကောင်းဖြစ်လာမှာမဟုတ်ပါညီမလေးတို့လိုချင်တဲ့ result ကိုရလာမှာမဟုတ်လို့ technology ရရှိနေပေမဲ့အဲ့ပြောထားတဲ့လိုမျိုးပဲကွာဒီမျိုးအဲ့လိုတခြားအဲ့လိုစိတ်ဟူတာတွေဘာတွေကဒါတိကျအဲ့လိုမထင်းသိမ်းအဲ့လိုမကင်တွယ်နိုင်ဘူးဆိုလို့ရှိရင်တော့ဖြစ်လာမှာမဟုတ်ဘူးလို့ technology ကအဲ့လိုဖြစ်မှာမဟုတ်ကွာပြောလို့ရှိရင်ခုနကလိုပဲ awareness တွေမရှိဥပမာဆိုကွာ awareness ကခုနဟုတ်တယ်မလူကြီးပြောဆိုမျိုးပြောရလူတွေကပူပြီးပေးလွယ်ပြောရပြောရဲမှာလူငယ်တွေကပဲပူပေးလွယ်တာကွာအဲ့လိုလူကြီးတွေဆိုလို့ရှိရင်ဒါငါတို့အရင်ကတည်းကလုပ်လာပဲဘာမှဖြစ်တာလည်းမဟုတ်ဘူးအဲ့လိုမျိုးပေါ့အခုပေါ့နော်လောလောဆယ်မှာအခုခေါင်းဆောင်နေရတဲ့လူကြီးတွေကွာညီမတို့ကနောက်မှခေါင်းဆောင်ရမယ့်လူတွေအဲ့လိုပေါ့အကယ်၍အချိန်သာမမီခဲ့ရင်ရောဆိုတော့အဲ့လိုမျိုးပေါ့နော်အဲ့တော့တွေးရတော့တိတ်တော့မဖြစ်နိုင်ဘူးဖြစ်နေ technology တခုတည်းနဲ့တော့ညီမနန်းပြေရောဘယ်လိုထင်လဲပေါ့နော် technology တစ်ခုတည်းနဲ့အမတို့ solution တွေလောက်ဆောင်နိုင်လားပေါ့ ညီမတော့မထင်ဘူးကဒီစာအုပ်ဖတ်ပြီးနောက်ပိုင်းထင်တော့မထင်ဘူးပေါ့နော်ဘာလို့လဲဆိုတော့ဒီ climate impact တွေကအများကြီးကျေပြန့်နေပေါ့နော်ဆိုညီမတို့မှာတေချာတဲ့ technology ရှိရင်တောင်မှပဲကောင်းကောင်းအသုံးချတတ်ရင်တော့အကုန်လုံးဖြည့်ချင်းနိုင်လို့ထင်တယ်ပေါ့နော်ဥပမာအဖြစ်ဆိုလို့ရှိရင်ဒီ climate crisis တွေလိုမျိုးဟာမျိုးတွေဆိုလို့ရှိရင်ညီမတို့ထားပါကြည့် renewable energy ပဲဖြစ်ဖြစ်အခြားဒီ carbon capture တွေပဲဖြစ်ဖြစ်အဲ့လိုမျိုးနဲ့ဖြည့်ချင်းအောင်မှပဲအချို့အရာတွေကမရနိုင်ဘူးပေါ့နော်ဆိုတော့ technology တစ်ခုနဲ့ကတော့မလုံလောက်လို့ထင်တယ်ပေါ့နော်ဟုတ်ညီမလေးစံပြဘူးဘယ်လိုမျိုးထင်လဲပေါ့နော် technology ရှုထောင့်အနေပြီးတော့ဘယ်လိုပြောမလဲဒီကိုယ့်ရဲ့နိုင်ငံအခြေအနေရဆိုရင်မဖြစ်နိုင်ဘူးပေါ့မဖြစ်နိုင်ဘူးဆိုတာကလည်းအကြောင်းရင်းနှစ်ချက်ရှိတယ်ပေါ့နော်ညီမမြင်မိတာကအရင်းမြစ်ပေါ့နော်အရင်းမြစ်ရဲ့အခုမှဒီ technology ကတအား advance ဖြစ်လာပြီဆိုရင်ဒီ advance technology ကိုသုံးဖို့ဒီငွေကြေးပေါ့နော်ငွေကြေးမတတ်နိုင်တာမျိုးဖြစ်နိုင်တယ်ပေါ့နော်ဥပမာငွေကြေးဖြစ်နိုင်တယ်ပဲဒါကိုဒီဘယ်လိုပြောရမလဲဥပမာဘန်ကားလူတွေပဲ access ရလွယ်တာမျိုးဖြစ်နိုင်တယ်ဥပမာတအားဝေးလံတဲ့နေရာက access မရတာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်အဲ့ဒါအကြောင်းရင်းတစ်ချက်ပေါ့နော်နောက်တစ်ခုကျတော့ဒီဘယ်လိုပြောရမလဲရှိပြီးသားအရင်းမြစ်ကိုမဟုတ်ပဲねသူကအခြားဒီဘယ်လိုပြောမလဲ traditional နီးမဟုတ်ပဲねအခြားဒီ advance ဖြစ်တဲ့အရာကိုဆိုရင်တော့ဒီဘယ်လိုပြောမလဲလက်ရှိဒီ developing country တွေမှာတောင်ပေါ့နော်ဒီအခုမှထားရပါ AI ဆိုရင်တောင်နိုင်ငံတိုင်းကဘယ်လိုပြောမလဲလက်လံမမီသေးဘူးပေါ့နော်ညီမပြောချင်တာကလည်းအဲ့လိုပဲပေါ့ဒါ AI ကတော့နမူနာပေါ့နော်ဒီလိုမျိုး advanced technology တွေကိုလုပ်တဲ့အခါမှာဆိုရင်လည်းဒီအရင်းမြစ်တွေကိုရောဘယ်လိုမျိုးထိခိုက်မှုရှိမလဲပေါ့နော်ရှိပြီးသားအရင်းမြစ်တမဟုတ်လို့ရှိပြီးသားဒီတဘာဝသယင်ဇာတ်သားတွေပေါ်ရောဘယ်လိုမျိုးထိခိုက်မှုရှိနိုင်လဲဆိုတဲ့အချက်ကိုလည်းပြန်စဉ်းစားရမယ်လို့ညီမထင်မိတာပေါ့နော်ဟုတ်နော်အဲ့လေအမတို့အများကြီးစဉ်းစားရမှာပေါ့ဟိုက်ညီမနန်းပြပြောပါညီမလည်းအမဆိုပြီးပြောရမျိုးရတခုထပ်ဖြည့်ကြလို့ပေါ့နော်ဒီ technology တခုရဲ့နေကတော့ဖြည့်ရှင်းလို့မရအောင်ပေါ့နော်အကယ်လို့အမဆိုပြောသလိုမျိုး technology ရဲ့အရန်အဆင့်မြင့်သွားတယ်ဆိုရင်တော့ပဲညီမတို့ technology တခုရဲ့နေလည်းမပြီးဘူးပေါ့နော်ညီမတို့ဒီ community ကရှိရဲ့လူတွေကိုယ်တိုင်ကပြောလို့ရှိရင်လူတယောက်ချင်းစီကိုယ်တိုင်ကဒီ environment နဲ့ပတ်သက်ပြီးတော့ impact တွေကိုတခြားလေး concern ဖြစ်ပြီးတော့သူကိုယ်တိုင်လည်းတခြား like လုပ်ဖို့လုံးမယ်လို့ထင်နေပေါ့နော်ဟုတ်တယ်technology တခုလည်းမပြီးဘူးပေါ့နော်အမတို့လူတွေကိုလည်းသူတို့ကိုယ်တိုင်လည်း community ပါဝင်လာအောင်လည်းလုပ်လို့ရတယ်ပေါ့နော်ဥပမာညီမဆောင်ပြောသလို AI ပေါ့နော် AI ဆိုလည်းဒါ
popular ဖြစ်နေလို့ပြောကွာတကယ်ဆိုရင်လက်လက်မမီနိုင်တဲ့နိုင်ငံကြီးလည်းအများကြီးရှိရပေါ့နော်အဲ့လိုပဲပြီးတော့ technology ကရှေ့ရောက်လို့အားကြီးသွားရင်လည်းအဲ့လိုမျိုးအမားကြီးဖြစ်နိုင်တယ်ပေါ့နော်သူကဘယ်လိုပြောမလဲအမားအဲ့လိုမျိုးစောက်တုံးဆိုတော့ကသူ့မှာစောင်းနေမှာ re-zero plan ပေါ့နော်အဲ့အရာကိုတုံညနေပြန်စမယ်ဆိုအမားထင်လိုက်တာကြတော့ဒီတိုင်း motivation စောက်အောင်မဲ့လို့ဖက်လိုက်တာပါဒီတော့じゃသူကဘယ်လိုလဲဆိုတော့သူတိတ်တဲ့ပညာရှင်တယောက်ကသူစိတ်ယုံကြည်တီထွင်နေပေါ့နော်တီထွင်ပြီးတော့သူကဘာအတွက်တင်တာလဲဆို PAC peace ပေါ့နော်ငြိမ်းချမ်းရေးအတွက်ဆိုပြီးဒါ programming နဲ့တီထွင်လိုက်တာပေါ့နော်ဒါပေမဲ့အဲ့ဒီရောက်ကသူတွက်ချက်မှုတွေမျိုးမျိုးလုပ်ပြီးတဲ့အခါမှာဆိုရင်ကဘာကြီးကဘယ်လိုမျိုးချိန်ဒီမှာ peace ဖြစ်နိုင်လဲဆိုလူသားရဲ့အကုန်လုံးမျိုးသုံးသားရဲ့အချိန်မှာ peace ဖြစ်နိုင်တယ်ပေါ့နော်ဒါသူ့ရဲ့မှာနောက်ဆုံးတက်ချက်ရဆိုပြီးတော့လုံးဝအဲ့ AI ဆေးရုံကြီးကသူ့အလိုလိုပေါ့နော် programming နဲ့ဆင်မြင်ပြီးတော့ဒီလိုမျိုးလိုလိုက်ပြီးတော့ re-zero plan လုပ်တာပေါ့နော်မျိုးသုံးသားအဲ့လိုမျိုးပေါ့နော် AI ရရှိအောင်လုပ်သွားရင်ဆိုရင်အမောကြီးအမတို့ရဲ့မှာငကုံမူလာအတိုင်းဟာနေပြီးလွဲချော်သွားတဲ့အရာကြီးလည်းရှိနိုင်တယ်ပေါ့နော်ဟုတ်အမကြီးမြေရော မှလည်း technology တစ်ခုတည်းနဲ့တော့ရမယ်လို့မထင်ဘူးပေါ့နော်။ဘာလို့လဲဆိုတော့ဥပမာအနေနဲ့ဆိုလူတွေကပဲ technology ကိုတီထွင်ကြတယ်ဥပမာဆိုခုဖုန်းတွေတီထွင်နေဆိုဖုန်းတွေအတွက်သုံးရနေရှားသက်ထုတွေအဲ့ဒါတွေဆိုလဲဒါတင်စာတာတွေကိုတူဖောက်ပြီးတော့မှပဲရလာပါအဲ့ technology ဆိုတာရလာရဲ့အဲ့ technology ကလည်း pollution ကိုပြန်ပြီးဖြစ်စေရပေါ့နော်။အဲ့တော့အမားတို့ကနောက်ထပ်ဒီ pollution ကိုဖြစ်စေတဲ့ technology ကိုလည်းကိုယ်ပဲတီထွင်နေပြီးရင် pollution ကိုရပ်တန့်မှုအတွက် technology ကိုလည်းကိုယ်ပဲပြန်ပြီးတော့မှရှာဝေရမှာပဲပေါ့နော်ဒါပေမဲ့ခုနကညီမလေးကိုပြောသလိုပဲဒီကိုယ်တုံးချမဲ့ပေါ်ပဲမူတည်ရပေါ့နော်ကိုယ်တုံးချနိုင်မဲ့technology ကိုအတွက်ဒီ pollution ကိုရပ်တန့်မှုအတွက် technology ကိုလည်းထပ်ပြီးတော့မှရှာဝေဖို့လိုရပေါ့နော်ပြီးအမဒီစာအုပ်ထဲမှာဆိုနောက်တစ်ခုတည်းကဒီ climate change ဆိုတာsolve လုပ်ဖို့မဟုတ်ဘူးဖြည့်ရှင်းလို့မရဘူးပေါ့ဒီ climate change ကိုကြတော့ management ပဲလုပ်ပြီးတော့မှပဲဒီကင်တွယ်ရမယ်ဆိုပြီးတော့ပေါ့နော်အဲ့တော့အမထင်တာတော့ဒီ manage အကုန်လုံးကို management လုပ်ပြီးတော့ပဲဒီဖြည့်ရှင်းရမယ်လို့ထင်တယ်ပေါ့နော်ဒီဘောတော့အမတို့တစ်ဖက်မှာ technology ကိုတီထွင်ဖို့အတွက်သင်ခန်းစာတွေသုံးရတယ်ပေါ့နော်အဲကြောင့်ဘယ်လိုပြောရလဲမြန်မာစကားပုံရဆိုရင်ငချင်းစိတ်နဲ့ငချင်းပြန်ကြွားအဲ့လိုမျိုးဖြစ်နေရပေါ့နော်ညီမလေးတို့ဒီစာအုပ်ကိုဖတ်ပြီးပေါ့နော်ကိုယ်တိုင်ပေါ့အဲ့လိုဆွေးနွေးခြင်းနဲ့ကဏ္ဍလေးများရှိမလားမသိဘူးပေါ့နော်ဒီစာအုပ်ကိုဖတ်ပြီးတော့ညီမကတော့ဒီနားလေးမှာဒီအကြောင်းအရာလေးကိုဆွေးနွေးခြင်းပါရေဆိုပြီးပေါ့နော် specific ကိုယ်တိုင်ဆွေးနွေးခြင်းနဲ့အပိုင်းလေးများရှိအောင်မလားပေါ့နော်အမအနေနဲ့ဆိုတော့အမအဲ့ထက်ရေချိုရင်းမြစ်တွေဆုံးရှုံးတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဆွေးနွေးခြင်းတယ်ပေါ့နော်အမဆိုဒီအမတို့ဘာပေါ်မှာဆိုရင်ရေတွေက78%လားဖုံးလွှမ်းထားရပေါ့နော်ဒါပေမဲ့အဲ့ထက်ကနေမှအဲ့ထက်မှ only 1% ကပဲဒီရေချိုမြင်းမြစ်ကိုရရှိရပါဒါပေမဲ့ခုနောက်ပိုင်းမှာဆိုရင်ဒီရေခဲတွေအရှိပြောလာတယ်ပင်နေရေမျက်နှာပြင်တွေမြင့်တက်လာတယ်ပေါ့နော်ဒါပေမဲ့လည်းအဲ့နောက်ပိုင်းမှာဒီခုနောက်ပိုင်းမှာဆိုအဲ့လိုရေခဲတွေအရှိပြောလာတယ်ဒါကိုတနေ့ကဆိုသတင်းတစ်ခုဖတ်လိုက်ရပါတော့ဒီဟိမဝန္တာတောင်ထဲမှာဆိုလို့ရှိရင်ပေါ့ဒီနှင်းကြဆင်းမှုအနည်းဆုံးဖြစ်တယ်ဆိုရပါအဲဆိုသူတို့မှဆိုဒီရေခဲတောင်တွေရှားပါလာတယ်အဲ့ဒီအတွက်ဒီရေချိုရင်းမြစ်တွေကတကယ်အဲ့ရေခဲတောင်တွေကဒီမှာတဆင်ရခဲ့ရဆိုတော့ဒီရေခဲတောင်တွေကကြီးပြောသွားမယ်ဆိုရေချိုရင်းမြစ်တွေလည်းဆုံးရှုံးနိုင်တယ်ကွာသူ့ရဲ့ဒီအဲ့ 1% တော့သုံးလို့ရတဲ့ဒီရေချိုရင်းမြစ်ကဆိုရင်မတို့ဒီကမ္ဘာပေါ်မှာရှိတဲ့လူသန်းပေါင်း7 billion လားအဲ့ဒီအတွက်ကိုအဲ့ဒီလူတွေကနေပြီးတော့မှမျှဝေပြီးသုံးစွဲနေရတယ်ပေါ့အခုဒီရေခဲတောင်တွေကပို့ပြီးတော့မှအကြီးပြောမှုဖြစ်ခဲ့မယ်ဆိုလို့ရှိရင်ရှိရအောင်မှဒီ 1% လေးကိုမှအကုန်မျှသုံးနေရအဲ့ထက်တော့ပို့ပြီးတော့ရေချိုရှားပါလာမယ်ဆိုရင်ကရေဆိုတာလူတွေအတွက်ကတကယ်လိုအပ်တဲ့အသက်ပဲလေရေသက်တမန်နဲ့လို့တော့ပြောကြရဲကွာအဲ့တော့ဒီအဲ့ဒါကိုတော့မှစိုးရိမ်ပြီးတော့ပါဒီတော့မှမလို့ဒီ1%လေးကိုတော့မဲ့အကုန်လုံးကလူပြီးတောင်းနေကြရတာပေါ့နော်ပြောရမယ်ဆိုရင်ဒါတော့မဲ့နောက်ပိုင်းမှာဒီစိတ်အောင်နေကြမလို့မလို့ဒီ1%လေးတောင်းမဲ့ဒီညဉ့်ညမ်းမှုတွေကဖြစ်လာရေးဆိုတော့ကြောက်လေဟုတ်တယ်အမားပြောလို့ပဲဘယ်လိုများလုပ်ကြမလဲပေါ့နော်တို့ရေခဲတောင်လည်းရေကလည်းရှားပါရေကရှားပါလာရင်တစ်ဖက်မှာကျတော့ကမ္ဘာလူကြီးကကြာတဖြည်းဖြည်းနဲ့တိုးလာကွာဒီ7 billion ထပ်ပို့ပြီးတော့တိုးလာပဲရှိမှာအဲ့တော့ဒီတိုးလာတဲ့လူကြီးရဲ့ပြီးရဲ့အဲ့ရေရှားပါရဲ့ပြဿနာပေါ့အဲ့ဆိုဘယ်လိုလုပ်ကြမလဲတို့ဘိုက်စာလာကြဆိုအစာကန်နဲ့မုံနေပါကြီးကတီထွင်လို့ရသေးတယ်လေဒါပေမဲ့အခုလောလောဆယ်ဒီရေငတ်ပြေရဲ့စေးတောင်တို့ဘာလို့ကြတော့ဘယ်သူမှမတီထွင်နိုင်သေးဘူးပေါ့နော်ဟုတ်ဒီမှာရှိသေးလားပေါ့နော်ဒီမှာလေးအနေနဲ့ဆွေးနွေးခြင်းတဲ့အကြောင်းအရာလေးအဲ့လိုခုနမိုင်းမြင်ပြောသလိုပေါ့နော်အဲ့လိုရေချိုးရေးဆုံးရှုံးတဲ့ကိစ္စပေါ့နော်အဲ့ဒါဟုတ်ပါဘူးအဲ့လိုအမပြောအဲ့လိုပြောနေ specific ပြောချင်တာတော့မဟုတ်ဘူးပေါ့နော်ခုနပြောတာတွေနဲ့ပြန်ပြီးဆက်ဆက်ပြီးပြောနေနန်းကြီးကကြတော့
အပူတွေတက်လာတာကိုကြောက်တယ်ကွာကြောက်တယ်ညီမလေးကကျတော့ရေမျက်နှာပြင်တက်လာတာကိုကြောက်တယ်။ဘာဖြစ်လဲအမခိုင်ရကျတော့ရေခဲတောင်တွေအေးပြောလို့ရှိရင်ယောဂတွေပါမယ်လို့မဆိုပြဆိုလို့ရှိရင်လည်းဟိုအဲ့ဒီနေရာထဲမှာရှိတဲ့ယောဂတွေကပြောင်းသွားမယ်ပေါ့နော်။အဲ့လိုကိုသူ့နေရာမှာရှိတဲ့ဟာမဟုတ်ဘဲနဲ့ခြားနေရာပဲပြောင်းသွားမယ်ဆိုရင်အဲ့လိုမျိုးစဉ်းစားကြည့်လိုက်တော့မှသူကဒီဆောက်ထဲမှာလေပေါ့နော်ပြောထားတာသူတခုနဲ့တခုအဲ့လိုချိတ်ဆက်နေရကွာဟိုပူလာလို့ရှိရင်ရေခဲတောင်ပြောလို့ရှိရင်ရေချိုးတင်ဆက်ထားရေးဆုံးရှုံးနေဆုံးရှုံးသွားလို့ရှိရင်အဲ့ရေခဲတောင်တွေထဲမှာယောဂတွေကပါတော့လူတွေကိုလည်းပြန်ထိခိုက်တယ်အဲ့လိုမျိုးဆက်နေရပါတော့အဲ့ဒါကြောင့်ဒါလေးတော့အဲ့လို climate change မဖြစ်အောင်ပေါ့နော်အဲ့လိုဘယ်လိုတားဆီးရမလဲဆိုတာမျိုးပေါ့နော်အဲ့လိုမျိုးတွေကိုစဉ်းစားရမှာပေါ့နော်ဒါပေမဲ့စဉ်းစားလို့ရှိရင်တော့ညီမလေးတို့အဲ့လိုထိရောက်တဲ့ဟာမျိုးလုပ်နိုင်လားဆိုအခုတော့မလုပ်နိုင်သေးဘူးကွာဒီအမှန်တိုင်းပြောရင်လည်းအဲ့လိုမျိုးဆိုတော့နည်းနည်း depress ဖြစ်သွား ဆိုတော့ဒီနာ depress လေးအဲ့ဘာနဲ့တူလဲဆိုတော့ဒီအမားတို့တွေ volunteer လုပ်တော့ပါတော့ရှေ့ကနေပြီးတော့ awareness တွေပြီးသွားရဲဆိုရအရင်တည်းကြတယ်လို့ပြီးရင်ဒီကိုယ့်ရဲ့မှာပြောမယ် evaluation form ပြန်ကြည့်လိုက်ပြီဆို volunteer နဲ့ပြန်ပြီး depress ဖြစ်သွားပါတော့လို့ပြောကိုယ့်ရှေ့ awareness ပြီးသွားပြီမဲ့နောက်ပြီး evaluation form မှာဆိုလုံးဝ depress ဖြစ်ကြရည်ဒီပဲပေါ့နော်ညီမနန်းတင်နေများရောအဲ့လိုမျိုးဆွေးနွေးခြင်းနဲ့ topic လေးများရှိအောင်မလားပေါ့နော် ဟုတ်ညီမအနေနဲ့ကဒီစာအုပ်ဖတ်ပြီးတောင်းပိုင်းပါပေါ့နော်ညီမစာအုပ်ထဲမှာဘာတွေ့လိုက်ရတယ်ဆိုလို့ရှိရင်ညီမတို့ဒီဆင်းရဲနွမ်းပါတဲ့နိုင်ငံတွေပေါ့ဆင်းရဲနွမ်းပါတဲ့နိုင်ငံပါကဒီဖွံ့ဖြိုးတိုးတက်မှုနောက်ကျသေးတဲ့နိုင်ငံတွေပေါ့နော်ဆိုတော့အဲ့လိုနိုင်ငံတွေကဒီညီမတို့ global warming အကြောင်းပို့စိတ်ဝင်ဒီ temperature မြင့်တက်လာတဲ့ဒီ global warming ကိုဖြစ်စေတာပို့ပြီးတော့နေပါတယ်ဆိုပြီးပြောထားရပေါ့နော်ဒီဖွံ့ဖြိုးတိုးတက်မှုအများများတဲ့နိုင်ငံတွေကကြတော့ပို့ပြီးတော့ global warming ကိုဖြစ်စေရပေါ့နော်ဘာလို့လဲဆိုတော့တို့နိုင်ငံမှာဒီအမအင်းရဲ့ဆွေးနွေးသွားသလိုပဲပေါ့နော်တို့မှာဒီ technology လည်းအများများတယ်ပြီးတော့ဒီ economy ရလည်းအရင်ပို့ပြီးတော့ strong ဖြစ်တယ်ပေါ့နော် strong ဖြစ်တော့တို့ကဒီtech ပိုင်းနဲ့ဆိုင်နဲ့ဒါ tools တွေကိုဆောက်လုပ်ကြဥပမာ phone တို့ laptop တို့အခုနောက်ပိုင်းဆိုအရင်ပေါ်လာပြီပေါ့နော်အဲ့လိုမျိုးထုတ်လုပ်တော့လဲဒါပြောလို့ရှိရင်အဓိကအရင်းမြစ်ကတော့ဒီအဘာဝတရားကြီးစီကတရားစားရေးကိုပြန်မျိုးယူပါပဲပေါ့နော်ဆိုတော့သူကပြီးကြလို့ရှိရင်ဒီထားပါ global warming တော့ဒီ climate impact တွေကိုသူကပဲပြန်ပြီးတော့ကာကွယ်ဆိုတော့အမြဲပြန်အလန့်ပြောလို့ရှိရင်လုံးဝတန်တရားမဆုံးနိုင်တော့ဘူးပေါ့နော်ဆိုတော့ဒါ manage လုပ်ဖို့ပဲလိုရပေါ့နော်ဒါပေမဲ့နည်းနည်းတော့ defect ဖြစ်သွားတာပေါ့နော်အဲ့လိုမျိုးပေါ့နော်တရားစာသားရဲ့တုံးတာအကြောင်းတော့မဟုတ်နောက်ပိုင်းမှာဆိုရင် circular economy ဆိုပြီးတော့ပေါ်လာရှိပေါ့နော်ဥမာမြန်မာလိုပြောပါဆိုရင်တော့စဝိုင်းပုံစီးပွားရေးပေါ့နော်အရင်တော့အမားတွေထုတ်တယ်သုံးတယ်ပြီးပြစ်တယ်ပေါ့နော်အခုဒီ circular economy မှာကျတော့သူကအဲ့လိုမဟုတ်တော့ဘဲနဲ့ linear တိုင်းအဖြောင်းတိုင်းမဟုတ်တော့ဘဲနဲ့ထုတ်တယ်သုံးတယ်ပြန်သုံးအဲ့လိုမျိုးပေါ့နော်သူလုံးဝစဝိုင်းပုံလိုမျိုးပတ်နေအောင်နောက်ပိုင်းမှာဆိုရင်ဒီ circular economy ကခေတ်စားလာရပြောရမှာပေါ့နော်ဟုတ်ညီမလေးစုံပြည့်အနေနဲ့ဟိုပေါ့နော်ဒီစာအုပ်ထဲကဖတ်ပြီးရောဆွေးနွေးခြင်းတဲ့အကြောင်းအရာလေးများရှိမလားပေါ့ဟုတ်ညီမကတော့အမနန်းပြည့်ဆွေးနွေးတာနဲ့ဆက်ပြီးနည်းတွေးမိလို့ပေါ့နော်ခုနကအဲ့လိုမျိုးပေါ့နော်တကယ်မလို့သူတို့ကအဲ့လိုမျိုးနိုင်ငံကြီးတွေကသူတို့ဒီလိုမျိုးထုတ်လုပ်တယ်ဒီလိုမျိုးသူတို့ကဒီ climate ပေါ်မှာလည်း impact ကတော်တော်သိတာပေါ့နော်သူတို့ climate change ဖြစ်စေဖို့ impact ကတော်တော်များလဲဒါလူတိုင်းသိတယ်ပေါ့နော်အဲ့ဒီချိန်မှာဘာတွေဖြစ်လာလဲဆိုတော့ဒီ climate justice တို့ environmental justice တို့ဖြစ်လာတာပေါ့နော်ဥပမာဒီအရာကိုဖန်တီးတဲ့သူကပြန်ပြီးတော့ဘယ်လိုပြောမလဲဖြည့်ရှင်းပေးဖို့လိုတာပေါ့အဲ့ချိန်မှာဆိုရင်ဒီဥပမာမဖန်တီးတဲ့နိုင်ငံကရောဘာလို့ဒီအကျိုးဆက်ကိုညီတူညီများခံစားနေရတာလဲဆိုတော့ conflict တွေဖြစ်လာတာပေါ့နော်အဲ့ဒီချိန်မှာဥပမာနိုင်ငံကြီးတွေကပြန်ပြောမယ်အဲ့ကြောင့်သူတို့ကဒီ environment တဲ့ issue တွေကိုဖြေရှင်းဖို့အတွက်သူက fund တွေပေးနေတယ်ဒါပေမဲ့အဲ့ဒါဆိုရင် तू က green washing တစ်မျိုးပဲလို့ညီမမြင်တာပေါ့နော်သူတို့ကထုတ်ချင်သူထုတ်မယ်လုပ်ချင်သူလုပ်မယ်တစ်ဖက်မှာငွေပြန်ပေးနေတယ် funding တွေပြန်ပေးနေဆိုတာကညီမတို့တော့ဒါတရားမျှတမှုမရှိဘူးလို့ထင်တာပေါ့နော်ဥပမာ
ညီမarticle တစ်ခုမှတော့ဖတ်ရတယ်ဒါပေမဲ့တိတ်တော့တေချာမမိနေဘူးပေါ့နော်သူတို့လုံလိုက်တဲ့ impact ကအဓိကကသူတို့ရဲ့ဒီနိုင်ငံကြီးတွေရဲ့ကမ်းရိုးတန်းမှာခံစားရတာထက်ဒီဘယ်လိုပြောမလဲ developing country တွေရဲ့ကမ်းရိုးတန်းတွေမှာခံစားရတာပိုများတော့ဥပမာအဖြစ် sea level rise ဆိုရင်ကိုဒီဘက်မှာပေါ့နော်ပိုခံစားရတယ်ပေါ့နော်အဲ့ဒီအတွက်ကိုသူတို့က funding ပေးထားတဲ့ဥပမာလူသားချင်းစာနာတဲ့အထောက်ပံ့တွေအဲ့လိုမျိုးပေးထားတဲ့အဲ့လိုမျိုးသူတို့ကဆိုရဲဆိုပေမဲ့ပေါ့နော်ဥပမာဒီတောတွေစိုက်ပျိုးဖို့အတွက်ဒီတောတွေချဲ့ထွင်ဖို့အတွက်ဒီမျိုးသူတို့က funding တွေပေးထားတဲ့ဆိုပေမဲ့ဒီဟာကိုသူတို့ကဘယ်လိုလဲ carbon footprint အနေနဲ့ပေးထားတယ်တစ်ဖက်မှာလည်းသူတို့ကလှုပ်ချင်လို့လုပ်တယ်ဥပမာနိုင်ငံရေးကပြောမယ်ဆိုတရုတ်ပေါ့နော်သူတို့ကြတော့ဘယ်လိုပြောမလဲဒီကနေရှိသမျှအကုန်ထုတ်ယူချင်တယ်ပြီးလို့ရှိရင်တစ်ဖက်မှာကျတော့သူတို့မှာကျတော့သူတို့ထိမ့်သိမ်းချင်တဲ့အရာကိုကျတော့သူတို့တည်တံ့ထိမ့်သိမ်းထားတယ်သူများနေရာမှာကျတော့အဲ့လိုမျိုးပေါ့နော်သူတို့ရဲ့နေရာမဟုတ်ရင်ပြီးရောဆိုတဲ့အဲ့လိုမျိုး green washing တွေတအားလုပ်တယ်ဆိုတော့အဲ့ဒီမှာ climate justice အရာဆိုရင်ဒါကညတာမှုမရှိဘူးတော့ညီမမြင်မိတာပေါ့နော်ဟုတ်အဲ့လိုမျိုးပေါ့ဟုတ်ဟုတ်ကဲ့သူတို့ဖွံ့ဖြိုးတဲ့နိုင်ငံတွေမှာဆိုရင်သူတို့တွေကပို့ပြီးတော့ညီညာမှုတွေအများကြီးထုတ်တာပေါ့နော်အဲ့ဒါဆိုပြီးတော့ green washing လုပ်တယ်ဒါပေမဲ့အခုနောက်ပိုင်းဆိုရင်ဒီ American ဆိုရင်ဒီ Trump တက်လာပြီးနောက်ပိုင်းအဲ့ green washing ကဆိုရင်လောက်တော့မလောက်တော့ပေါ့နော်ထောက်ပံ့ခြင်းရဲမဲ့လို့တော့အမှားတွေဒီနေ့ကြားနေရဆိုတော့ကြတော့သူတို့တွေကလုပ်ပြီးတော့တာဝန်မြူချင်တာအများကြီးရှိရပေါ့နော်အဲကြောင့်မလို့ဒီမှာဆိုပြီးပြောသူပဲမှာ climate justice ဆိုပြီးတော့အဲ့လိုမျိုးပေါ်လာရင်လည်းရှိရပေါ့နော်ပြီးတော့တရုတ်ဆိုရင်တော့သူအဆိုးဆုံးပေါ့နော်ဒီပေးကနိုင်ငံအင်ဂျင်နိုင်ငံတွေကိုပတ်ပြီးတော့သူရဲ့မှာစေုံနေစောက်တယ်ပေါ့နော်စေုံနေစောက်တယ်ပြီးရင်ပြီးတော့သူမှဘာမှတာဝန်ယူမှုတာဝန်ခံမှုရှိမလာဘူးပေါ့နော်ဒါကတော့အမတို့မြင်နေပေမဲ့လည်းဘာမှပြောလို့မရတဲ့အရာကိစ္စကြီးပေါ့နော်ပြောရမယ်ဆိုရင်တော့ဟုတ်ဆိုရင်နောက်ဆုံးမိကုံးလေးအနေနဲ့ပေါ့နော်တကယ်လို့မှစာရေးဆရာနဲ့တွေ့ခွင့်ရမယ်ဆိုရင်ပေါ့နော်ကိုမေးချင်တဲ့မိကုံးလေးတစ်ခုလောက်ပြောကြည့်ပါဦးစာရေးဆရာဘယ်လိုမိကုံးလေးမျိုးလေးမေးချင်လဲပေါ့ညီမလေစာရေးဆရာရဲ့ဗီဒီယိုတွေကို YouTube မှာရှာကြည့်သေးတယ်ပေါ့နော်သူကဘယ်လိုကြီးလဲဆိုတာသိချင်လို့ဒီတိုင်းတော့အသက်အရင်ကြီးနေတော့ပြီးချင်တာအသက်လည်းအရင်မကြီးသေးဘူးငယ်ငယ်အဲ့လိုပြောရမလဲအရင်လည်းမငယ်ပါဘူးပေါ့နော်ငယ်တော့ငယ်သေးတယ်လောက်ပိုင်းလောက်ပေါ့နော်အဲ့လိုဆိုစဉ်းစားကြနောက်10နှစ်လောက်နေလို့ထပ်တွေ့ကြခဲ့လို့ရှိရင်အဲ့လိုနော်အကယ်၍သူ presentation တွေလည်းအဲ့လောက်ကြီးမမှန်ခဲ့ရင်ပေါ့နော်အဲ့လိုအခုထိရောအဲ့ဒါကိုပြောရမယ်အဲ့ဒီအထောက်ဖြစ်မယ်လို့ထင်သေးလားအလမ်းမဖြစ်နေသေးလားဒါမှမဟုတ်အဲ့လိုပေါ့နော်သူကပဲပြောလိုက်လို့အဲ့လိုမျိုးပြောင်းသွားတာလားအဲ့လိုသူကပဲအဲ့လိုပြောရမယ်ကွာလူတွေကပဲ awareness တွေတက်လာလို့ပြောင်းသွားတာလို့ထင်လားအဲ့လိုမျိုးပေါ့နော်မေးချင်တယ်သူအခုထင်မှာသွားတွေ့ရင်တော့မှအဲ့ prediction တွေကတကယ်ဖြစ်လာမှာထင်လားတကယ်ထင်လားအဲ့လိုမျိုးပေါ့နော်သူကထင်မှာပေါ့နော်အကယ်ဖြစ်လာတဲ့ဘယ်လိုလုပ်မလဲနေရောမေးချင်တယ်ဟုတ်တယ်မဟုတ်အခုလည်းရဲ့မြေအောင်နောက်ထပ်10နှစ်လောက်နေတော့ဗောနော်အလုံးသူ့ရဲ့မှာ prediction တွေကိုအမတို့မိကုံးထုတ်လို့ရရင်ဗောနော်တကယ်လို့မှသူ့ရဲ့မှာ prediction တွေမှန်လာရင်ဆိုလေဘယ်လိုဘာကြောင့်မလို့ဗောနော် predict လုပ်ခဲ့တာလဲဗောမှန်လာရဲ့ဗောဟုတ်ညီမညမ်းပြည့်နေတော့စာရေးဆရာကိုမေးခြင်းနဲ့မိကုံးလေးများရှိမလားဗောနော်သူနဲ့တွေ့ခွင့်ရတယ်ဟုတ်ညီမစဉ်းစားမိသလောက်ဆိုလို့ရှိရင်နှစ်ခုလောက်တော့မေးချင်ပေါ့နော်ပထမဆုံးတစ်ခုကကြောင့်ဒါညီမတို့ဒီမြန်မာနိုင်ငံအနေနဲ့ကြည့်မယ်ဆိုလို့ရှိရင်လည်းဒီ environment ထဲနဲ့ပတ်သက်ပြီးတော့လူငယ်တွေလည်းတော်များလုပ်နေကြပြီပေါ့နော် awareness တွေလည်းပေးနေကြပြီဒီမှာရန်ကုန်မှာဆိုလို့ရှိရင်လည်းပွဲတွေပါလည်းလုပ်ပြီးတခြားလေးထိရောက်တော့လုပ်နေကြပြီပေါ့နော်ဒါပေမဲ့အချို့အခန်းကဏ္ဍတွေကြတော့ government ကခွင့်မပြုရင်လုပ်မရတာမျိုးရှိဥမာဒီနေ့ကြည့်မယ်ဆိုလို့ရှိရင်အခုနိုင်ငံရေးပါနေဆိုတော့ဒီမှာဒီ environment နဲ့ပတ်သက်ပြီးတော့တခုခုအခြား data တို့ပါတော့တွားပြီးတော့ awareness တွေပြီးခြင်းတွေလို့ပါလို့ဆိုလို့ရှိရင်တွားလို့မရတာမျိုးတွေပါရှိရပေါ့နော်ဆိုတော့ဒီမှာ order ကိုအကယ်လို့မေးခွင့်ရမယ်ဆိုလို့ရှိရင်ပေါ့နော်ဒီမှာဒီ climate impact တွေထဲမှာပေါ့နော်ဒီ government အနေနဲ့ပါပေါ့အရေးပေါ်အနေနဲ့ပေါ့နော်ဒီ climate impact အတွက်ကိုသူကဘယ်အရာမျိုးကို changes လုပ်ပေးတင်တယ်လို့ထင်တယ်ဆိုပြီးတော့မေးကြည့်တယ်ပေါ့နော်ဒါပေမဲ့ဒါညီမတို့မြန်မာနိုင်ငံအကြောင်းသိမှလည်းမေးလို့ရမှာဆိုတော့ဒါပေမဲ့ညီမအကယ်လို့သိခွင့်ရရင်လည်းအဲ့လေးကိုမေးကြည့်တယ်ပေါ့နော်နောက်တစ်ခုကကြတော့ဒီ order သူကိုယ်တိုင်လည်း research တွေတခြားလုပ်ပြီးတော့ဒါတခြားလေး data တွေပြုစုပြီးတော့မှဒီစာအုပ်ကိုရေးဖြစ်မှာပဲပေါ့နော်ဆိုတော့အဲ့ဒီ research တွေက
ဘယ်အပိုင်းကသူ့ကိုအရန် shock ဖြစ်စေခဲ့လဲဆိုတဲ့ဟာကိုမေးချင်တယ်ပေါ့နော်ညီမတို့ဖတ်လိုက်နောက်မှာတော်တော်လေး shock ဖြစ်စေရဲ့အကြောင်းအရာတွေအများကြီးရှိတယ်ပဲပေါ့နော်ဆိုတော့သူ့အနေနဲ့လည်းဘယ်ရာသူ့အရန်ဒီ climate impact နဲ့ပတ်သက်ပြီးတော့သူ့အရန် concern ဖြစ်စေခဲ့လဲ shock ဖြစ်စေခဲ့လဲဆိုတဲ့အရာကိုမေးချင်ပါတယ်ဟုတ် ဟုတ်တယ်ပေါ့နော်ဒီလေ research တွေလုပ်ပြီးမှဒီဥစ္စာကိုရေးမှာဆိုကြလေသူမှလည်းအများကြီးပေါ့သူမှ data ချက်လက်တွေရှိမယ်လို့ထင်တယ်ပေါ့နော်အဲ့ဒီမှာသူ shock အဖြစ်စေဆုံး data ချက်လက်ပေါ့နော်ဟုတ်တယ်နော်စိတ်တော့စိတ်ဝင်စားစရာပဲဟုတ်အဲ့ဆိုရင်ညီမလေးစွန်ပြေဟိုပေါ့နော်သူ order နဲ့တွေ့ရမယ်ဆိုရင်ပေါ့ဗာမေးခွန်းလေးမေးခြင်းလဲပေါ့ ညီမကတခုပဲဟိုကတော့စိတ်ထဲပေါ်လာတယ်ပေါ့နော်သူဥမာ technology ကိုသူဘာလို့ဘယ်လိုပြောမလဲဒီဟာ technology ကဖြည့်ရှင်းနိုင်တယ်ဆိုပြီးတော့သူယူဆလဲပေါ့နော်ပြီးတော့နောက်အဲ့ဒီမိကုန်းနဲ့ဆက်ဆက်ပြန်မေးရမယ်ဆိုတော့ technology မဟုတ်ရင်ရောအခြားဘယ်ရာတခုဖြစ်နိုင်လဲပေါ့ညီမကတော့အဲ့ဒါမေးဖြစ်မယ်လို့ထင်တာပေါ့နော်ဟုတ် technology မဟုတ်ရင်တော့တခြားဖြည့်ရှင်းနေဘာဖြစ်နိုင်လဲပေါ့ဘာလို့ဆိုတော့အမတို့ဒီ technology ကိုလည်းမမီတဲ့နိုင်ငံတွေကခုအများကြီးရှိသေးတယ်ကွာအဲ့လိုနိုင်ငံတွေအတွက်ကောတခြား solution မရှိဘူးလားဆိုတာမိကုန်းတွေတော့အများကြီးရှိရပေါ့နော်ဟုတ်အမအိမ်မြောအမဗာမေးခြင်းလဲ ။မမေးချင်တာကခုညီမလေးပဲသူစောက်ထဲမှာ prediction တွေအများကြီးလုပ်သွားရပါတော့။အဲ့ဒါဆိုသူလုပ်ထားတဲ့ဒီ prediction တွေလုပ်ထားတဲ့ဒီကဘာမျိုးပေါ်မှာသူရောဘယ်လိုစိတ်နဲ့ဘယ်လိုမျိုးနေထိုင်နေလဲဆိုတာကိုသိချင်တယ်ပေါ့နော်။ပြီးရင်ဒီစောက်ကိုသူရေးနေနေရောဘယ်လိုမျိုးခံစားရလဲပေါ့။သူဆိုမအားတော့ဖက်လိုက်ပြီးရဲ့နောက်မှာ short ဖြစ်သွားတယ်ကွာဒီလိုမှလေးဒီ depression တွေဖြစ်သွားတယ်ကြောက်စရာကောင်းမှန်းသိသွားတယ်ပေါ့နော်။သူဆိုရေးနေနေဘယ်လိုစိတ်နဲ့ညာဘယ်လိုစိတ်မျိုးဖြစ်ခဲ့လဲပေါ့။အဲ့လိုမျိုးလည်းသိချင်ပါတယ်။ နော်ဒီမှာလို့တောင်မှဒီနောက်ကိုရဒီတာချက်လက်တွေကိုမသိရသေးပဲနဲ့သူကဒီစာအုပ်ကိုဖတ်ပြီးတော့လုံးဝ shock တွေ depress တွေရဆိုရင်သူဆိုရင်ဒီနောက်ကိုရချက်လက်တွေအများကြီးကိုကြည့်ပြီးဒီစာအုပ်ကိုရေးရပါတော့အဲ့လိုဆိုသူဘယ်လိုမျိုးစိတ်နဲ့ခံစားချက်နဲ့ရေးလဲပေါ့နော်ပြီးတော့အခုလည်းသူဘယ်လိုနေထိုင်နေလဲဆိုဟုတ်တယ်ပါမိတင်တယ်မှာသူ email ပို့ကြည့်ပါလား ပြီးတော့သူပြောထားတယ်ကဒီပင်လယ်ရေမျက်နှာပြင်တွေမြင့်တက်လာဘယ်နိုင်ငံတွေဆိုရေမြုပ်သွားနိုင်တယ်လို့ပြီးရင်ဘယ်လိုပဲဆိုရင်ဘယ်နိုင်ငံတွေဆိုဘယ်လိုမျိုးဖြစ်သွားနိုင်လဲဆိုပြီးသူအဲ့လိုမျိုး prediction တွေလုပ်ထားဟောလို့ကိုယ်တွေ့ကြည့်တယ်အဲ့ဆိုရင်လို့ငါဘယ်နိုင်ငံမှာသွားနေကောင်းလဲအဲ့လိုမျိုးတွေဖြစ်လာရင်ဘယ်လွတ်တဲ့နေရာလေးတနေရာများရှိမလားဘယ်ဒီသားမှာချိန်ချတင်လဲဘာတွေပါစဉ်းစားသွားပြီ ဒီလာချစ်ချတဲ့ညီမလေးနေနေအောင်မေးချင်တဲ့မေးခွန်းဆိုရတယ်ပေါ့နော်မြန်မာနိုင်ငံအကြောင်းကြီးပဲလားဗာတူတူ predict လုပ်အောင်ပါဆိုပြီးတော့သူနဲ့တူမြန်မာနိုင်ငံအကြောင်းကို predict လုပ်ချင်တယ်ပေါ့နော်ဘာလို့ဆိုတော့ကိုကလည်းမြန်မာနိုင်ငံမှာဘယ်လိုပဲဖြစ်ဖြစ်ပါကိုနိုင်ငံဆိုတော့ကြတော့တစ်ချိန်မှာပြန်ပြီးတော့နေထိုင်ဖြစ်မဲ့နိုင်ငံဆိုတော့ကြတော့ကိုမြန်မာနိုင်ငံမှာအနာဂတ်ကို predict တွေလုပ်ချင်တယ်ပေါ့နော် data science တွေအများကြီးလုပ်ပြီးတော့ကြတော့ဟုတ်အဲ့ဆိုရင်ဒါညီမတို့ရမှာပထမအောင်ဆုံး booklet discussion လေးရတာပေါ့နော်အောင်မြင်ပြီးဆုံးသွားတယ်လို့ပဲပြောရမှာပေါ့အကုန်လုံးလည်းအများကြီးဝိုင်းဆွေးနွေးပြီးတဲ့ကြောင့်မလို့ကျေးဇူးအများကြီးတင်ပါတယ်ဒီညီမလေးစွန်ပြေဦးဆိုလဲပေါ့နော်အမတို့ AGS ကလုပ်တဲ့ webinar တိုင်းကိုတက်တာဆိုရင်လည်းအမတို့လုံးဝ notice ပေါ့နော်တတိထားမိရပေါ့နော်အမတို့ရမှာအမှန်ကန်ပြည့်တဲ့ကြီးဖြစ်တဲ့ကြောင့်မလို့လည်းအမတို့တကယ်ကိုကျေးဇူးတင်ပါတယ်နောက်လာမယ့် discussion နဲ့ webinar တွေမှာလည်းအကုန်လုံးနဲ့တူပြန်တွေ့ကြပါရဲ့ပေါ့ဟုတ်ဒီနေ့ကတော့ဒီလောက်ပါပဲရှင်ကျေးဇူးပါ